Sipping, dying, yet doing shiny, the guy twin, the guy named Ma, when I set that mapa, yas away, Sazo Nashino, the Viago questions, the guy knew a jow, goes or madame. Position be a dune, yet an abony beado yet, sit though, I think I saw your mini, Choya Conasec on a cunny twin, Zagaino go, Tidam get it, Yandu go, Aunia, Yukitibo, Zea Pura, the Moko Sole. Susan Domuledi, I think I saw your man, Terepshami, sweet out me, Jazwame, Solution no etame, Solution Terepiane, no so sing about me, Yoke, Conali. The guy is a better Nazi. Siga Pianwa, Savia Wadi, she said that, don't they see? Tadana, we do it. Yes, we can see the mind down in the guy down starting. See a Purati, the guy in your son. Susan Domuledi, I think I saw your man, Terepyame, sweet out me, Jazwame, solution no etame, solution Terepyame, no so sing about me, Yoke, Yaza Conali. Susan,
တ
wongo leku swa sang yue nai ma si yue nai ma si sia ro bi yan kin ma si sei sin ye kin ma siကိုစင်ရဲ့ကင်းပါသည်ကိုစိတ်နှဖျားချမ်းသာစွာဖြင့်ဆရာတော်ခန္ဓာတော်သက်တော်ရာကျော်ရှိပါစေဆရာတော်သက်တော်ရာကျော်ရှိပါစေသာဓုသာ1500သောကိလေသာတို့ကိုဝါဒနာနှင့်တကဝတပ်ဖြတ်တော်မူပြီးသည့်အဖြစ်ကြောင့်လူမင်းနတ်မင်းဗျမ္မာမင်းတို့၏ပူဇော်ထုကိုခံယူတော်မူထိုက်သောဖရာမြတ်ယရနာကျင့်ကြံကြသူနတ်လူဗျမ္မာတတ္တဝါတို့အားလူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကိုပေးစွမ်းနိုင်သောတရားမြတ်ယရနာကုသိုလ်ကောင်းမှုမျိုးစေ့ကိုကျဲချကြကုန်သောလူနတ်ဗျမ္မာတတ္တဝါတို့၏လေယာမြေကောင်းတပွဲဖြစ်တော်မူသောအရိယာတန်ခါယရနာဤသို့ဖရာတရားတန်ခါအားဖြင့်ယရနာမြတ်သုံးပါးတို့အားရိုသေမြတ်နိုးလက်ဆုံမှု၍ရှိခိုးပူဇော်ဖူးမြော်မှန်လျှော့ခတော်ကြရသောပူဇော်ဝန္တပနာမတက္ကိစ္စကုသိုလ်ကံစေနာတို့ကြောင့်၎င်းယခုကဲ့သို့ဗုဒ္ဓပူဇနီယပွဲတော်ကိုအကြောင်းပြု၍တရားလူကိုပေးလူခြင်းနှင့်တကဝစွမ်းအားရှိသမျှစီပူအားထုတ်ပြုလုပ်အပ်သောဒါနသီလဘာဝနာကောင်းမှုအစုစုတို့ကြောင့်၎င်းသူတော်ကောင်းပေါင်းတို့တန်တန်၌အလိုမရှိရမနစ်သက်အပ်သောနေထာဘေဒံရန်တရေသွဲသွဲတို့ကိုဝယ်မရောက်ကင်းစင်လွင်ပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာဖျားဖျားတို့နှင့်ပြည့်စုံပြီးလျှင်နောက်ဆုံးမိမိတို့အလိုရှိရတောင့်တအပ်သောဆင်းရဲခတ်သိမ်းကြောင်းကြခတ်သိမ်းခြုံငင်းရာနိဗ္ဗာန်သို့ရောက်ကြောင်းသူတော်ကောင်းကျင့်စဉ်တို့ကိုတနေ့ထက်တနေ့တရက်ထက်တရက်စရတဲ့ဖို့ကြိုးစားအထောက်နိုင်ပြီးမဉ္ဇဉ်ဖူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကဲအလုံးဆရာလေးတွေလည်းပဲပါနေတော့မိမိတို့ပြိတ္တတွေက8ပါးသီလကိုခံယူဆောက်တည်မယ်မိမိတို့တထိုင်ပဲဆောက်တည်နိုင်လည်းပဲတထိုင်ဆောက်တည်မယ်ဆိုပြီးတော့ဒိဋ္ဌံထားပါမိမိတို့စိတ်ပိုင်းခြားအတိုင်းတရက်လုံးဆောက်တည်နိုင်လည်းပဲတရက်လုံးဆောက်တည်မယ်ဆိုပြီးတော့အလုံးကိုစီကာလပရိယန္တဥပုပ်သီလကိုဆောက်တည်ကြမယ်အလုံးလိုက်ဆိုအဟံဗန္တိတိတရဏေနတဟအထင်္ဂသမနာကတံဥပောတထသီလံဓမ္မံယာစာမိအနုဂံကတဝါသီလံဒေထနေဗန္တိဓမ္မံယာစာမိအနုဂံကတဝါသီလံဒေထနေဗန္တိတတိယံပိအဟံဗန္တိတိတရဏေနတဟ
ตระณะกมนังปริปูณังปานาติปาตาเวรมณีติกิยามิอาเนสะขีดาวาดิดาวิตุกะดัตนะมาลากันดาวิเลปนะดารณะมันดนะวิบุตนะฐานาเวรมณีติขาปรันตมาดิยามิပြည့်စုံသောဤဥပုသ္တိလသည်ဆင်းရဲခတ်သိမ်းချုပ်ငြိမ်းရာမှန်ဉာဏ်နိဗ္ဗာန်ဤရောက်ရန်ရောက်ကြောင်းအာကောင်းသောအကြောင်းထောက်ပံ့သည်စင်စစ်မသွေဖြစ်ပါစေတည်းတိတရဏေနတဟအထင်္ဂသမနာကတံဥပောတထသီလံဓမ္မံသာဓုကံကရုံကတ္တဝါအပမဒေနတံပါဒေထသနာတော်နှစ်2553ခုနှစ်ကောဇာတက္ကရာ1381ခုနှစ်တော်တလင်းလာပြီကျော်9ရက်ခရစ်နှစ်2009ခုနှစ်စက်တင်ဘာလ10ရက်အင်္ဂါနေ့ညချမ်းချိန်ခါမှာစကိုင်းမြို့ရဲ့ကျက်တရေဆောင်မဟာထူပါယုံဇေဒီတော်မြတ်ကြီးရဲ့ပရဝုံတွဲမှာကျင်းပပြုလုပ်တဲ့ဓမ္မဒါနတရားလူပွဲကြီးဓမ္မသဘင်ပွဲကြီးဖြစ်ပါတယ်အကြောင်းရင်းခန္ဓာကမြို့ရဲ့ကျက်တရေဆောင်ထူပါယုံဇေဒီတော်မြတ်ကြီးဗုဒ္ဓပူဇနီယပွဲတော်ကိုကြောင်းပြုပြီးတော့မိမိတို့ဂောဘကအဖွဲ့များဦးစီးပြီးတော့တရားဓမ္မများဝေယဝိဇ္ဇအဖွဲ့သားများအလုံးကတက်တက်ကြွကြွနဲ့ဓမ္မဒါနတရားလူကြီးပေးလူကြပါတယ်တရားလူကိုပေးလူတဲ့အခါမှာလည်းပဲပစ္စယနုကဓမ္မနုကဆိုတဲ့အတိုင်းမိမိတို့တရားပွဲဖြစ်မြောက်ရေးအလူရှင်များကလည်းပဲစွမ်းအားရှိသမျှတရားတရားနဲ့လူဒန်းပူဇော်ကြတယ်အဲ့တော့ယနေ့ဗုဒ္ဓပူဇနီယပွဲတော်မှာဘုန်းကြီးကဘာတရားဟောပေးမလဲဆိုတော့မြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တဲ့ခုတ်တကနိကေဇာတကပါဠိအထာဂရမှာလာရှိတဲ့ဆက်ကနိဗ္ဗာန်မှာလာတဲ့သိင်္ဂပုပ္ပဇက်ကိုအခြေခံပြီးတော့ပန်းရဏံကိုနန်းရှုသူဆိုတဲ့တရားကိုဟောပေးပါမယ်အဲ့တော့သိင်္ဂပုပ္ပဆိုတာသိင်္ဂဆိုတာနန်းရှုခြင်းပုပ္ပဆိုတာပန်းရဲ့အနံ့အဲ့တော့ပန်းရဏံကိုနန်းရှုသူဆိုတဲ့တရားကိုဘုန်းကြီးကဓမ္မဒါနလက်ဆောင်ဖြစ်နေဟောပေးပါမယ်ဒါကြောင့်တရားနာမည်ကဘာတရားလဲမေးရင်အဲ့တော့တရားနာပရိသတ်ကထင်ကောင်းထင်ပါလိမ့်မယ်အရှင်ဘုရားကပန်းရဏံကိုနန်းရှုသူဆိုတာဒါကိုတရားလုပ်ပြီးတော့ဟောကြားသလားလို့မေးเสียရှိတယ်ပေါ့အဲ့တော့တခါတရံမှာအကြောင်းအရာအသေးလေးကနေပြီးတော့သိပ်ပြီးတော့ကြီးကျယ်တဲ့အကြောင်းအရာကြီးလည်းပဲဖြစ်ခြင်းဖြစ်နေတတ်ပါတယ်မိမိတို့ပုထုဇဉ်တွေရဲ့အနေနဲ့ဒီပန်းရဏံကိုနန်းရှုတာဟာဘာမှမထူးဆန်းပေမဲ့အရိယာဖြစ်ဖို့အတွက်အရိယာနယ်ပယ်ရောက်နေတဲ့ပုဂ္ဂိုလ်တွေအတွက်သူတော်စင်တွေအတွက်ကြတော့ဒီပန်းရဏံကိုနန်းရှုတာဟာလည်းပဲအေယာမအပြစ်ဖြစ်ခြင်းလည်းပဲဖြစ်နေတတ်ပါတယ်ဒါကြောင့်မို့တခါတရံမှာရှုထောင့်ကပုထုဇဉ်တွေရဲ့ရှုထောင့်အရိယာတွေရဲ့ရှုထောင့်သူတော်ကောင်းတွေရဲ့ရှုထောင့်မသူတော်တွေရဲ့ရှုထောင့်ဆိုတာအမျိုးမျိုးရှိတတ်ပါတယ်အဲ့တော့ဒီပန်းရဏံကိုနန်းရှုသူဆိုတဲ့တရားကိုလည်းပဲမြတ်စွာဘုရားရှင်ကိုတော်မြတ်ကကိုယ်တိုင်ဟောကြားခဲ့တဲ့တရားဖြစ်ပါတယ်ဒါကြောင့်မို့ဒီတရားကိုဘုန်းကြီးကလည်းပဲပြန်လည်ပြီးတော့ယနေ့ထူပါယုံဗုဒ္ဓပူဇနီယပွဲတော်မှာတရားနာလာကြတဲ့ပရိသတ်တွေကိုအဲ့ဒီသိင်္ဂပုပ္ပဇက်တော်ကိုအခြေခံပြီးတော့ပန်းရဏံကိုနန်းရှုသူဆိုတဲ့ဒီတရားကိုဓမ္မဒါနဖြစ်နေလက်ဆောင်ပေးပါမယ်အဲ့တော့ဒီတရားကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကကိုတော်တိုင်ဟောကြားခဲ့တာပါဘယ်သူကိုအကြောင်းပြုပြီးတော့ဟောကြားခဲ့တယ်လဲဆိုရင်ယဟန်တစ်ပါးကိုအကြောင်းပြုပြီးဟောကြားခဲ့တယ်တဲ့ဘယ်သူကိုအကြောင်းပြုဟောကြားခဲ့တယ်လဲအဲ့တော့ယဟန်တစ်ပါးကခါတစ်ပါးမှာတော့မြတ်စွာဘုရားထံမှာတရားတွေတောင်းပြီးတော့တရားရှုမှတ်နည်းတွေတောင်းပြီးတော့ကောသလတိုင်းကြီးတွေက
တောအုပ်တစ်ခုထဲမှာသွားပြီးတော့နေပါတယ်တရင်သုံးပါတယ်အဲ့တော့ကောသလတိုင်းကြီးတွေကတောအုပ်ထဲမှာတရင်သုံးနေတဲ့အချိန်မှာတရက်တော့ဗရုံမာကြာအိမ်ကြီးကလည်းပဲနီးနန်းမှာရှိနေတယ်အဲ့တော့ဗရုံမာကြာအိမ်ကြီးထဲမှာဆင်းသက်သွားတဲ့အခါမှာအဲ့ဒီဗရုံမာကြာအိမ်ထဲမှာကြာပန်းတွေကစွန့်စွန့်ကားကားပွင့်နေတာနဲ့သွားပြီးတော့တိုက်ဆိုင်နေတယ်အဲ့တော့ယဟန်တော်ကလည်းပဲစိတ်ပြေလက်ပြောက်အိမ်ထဲမှာဆင်းသွားတဲ့အခါမှာပန်းပွင့်ကြီးတွေကတိတ်ပြီးတော့စွန့်စွန့်ကားကားပွင့်နေတာမြင်တော့လေစုံကနေသွားတယ်ပြီးတော့အဲ့ဒီပန်းနံလေးတွေကိုရှူနေပါတယ်အဲ့တော့ပန်းနံလေးတွေနန်းရှူနေတဲ့အချိန်မှာဘုန်းကြီးတို့နတ်သားတစ်ယောက်ကဘာပြောတယ်လဲဆိုတော့နတ်တစ်ယောက်ကသင်ယဟန်တဲ့သင်ဟာနတ်သားတခိုးဖြစ်တယ်သင်ဟာအနံ့ကိုခိုးယူနေတာဖြစ်တယ်တဲ့ဒီလိုလောက်တာဟာနတ်သားခိုးယူခြင်းတစ်မျိုးဖြစ်ပါတယ်ဆိုပြီးတော့ပြောလိုက်တော့ယဟန်မှာတိတ်ပြီးတော့တန်ဝေကစိတ်တွေဖြစ်သွားပါတယ်ထိတ်လန့်မှုတန်ဝေကဖြစ်သွားတဲ့အခါမှာယဟန်ကအဲ့ဒီတော်တဲ့မနေဘဲနဲ့မြတ်စွာဘုရားတရင်သုံးတဲ့တာဝတိပြည်ဇေတဝန်ကျောင်းကိုပြန်ကြွပြီးတော့မြတ်စွာဘုရားနဲ့မြတ်စွာဘုရားကကျမ်းမာရေးစသည်ဖြင့်စကားတွေပါတွေမေးမြန်းတော်မူတဲ့အခါမှာဘယ်မှာနေခဲ့တယ်လဲဒါမျိုးလေးထည့်ပြီးတော့ဘုရားရှင်ကမေးလိုက်ပါတယ်အဲ့တော့ဘုရားရှင်ကမေးလိုက်တဲ့အခါမှာယဟန်တော်ကတောအုံထဲမှာနေတဲ့အကြောင်းအဲ့ဒီရေအိုင်နီးမှာသူသွားပြီးတော့ရေအိုင်ထဲမှာတက်ဆင်းတဲ့အခါမှာဗရုံမာကြာပန်းရဲ့အနံ့လေးကိုနန်းရှူမိတဲ့အကြောင်းအဲ့တော့နတ်တယောက်ကနေပြီးတော့သူ့ကိုနတ်သားတခိုးလို့ဆွဆွဲလိုက်တဲ့အကြောင်းဒါမျိုးလေးတွေရှောက်တဲ့အခါမြတ်စွာဘုရားကဒီလိုနန်းသားတွေကိုရှူတာယသိယဟန်တွေကိုရှေးပညာရှင်တွေကိုလည်းပဲတဲ့ဒီလိုပဲနတ်သားတခိုးလို့ဆွဆွဲခံရဘူးတယ်ဆိုပြီးမြတ်စွာဘုရားကအတိတ်ကြောင်းကိုပြန်ဟောခဲ့ပါတယ်ဒါကြောင့်မို့မြတ်စွာဘုရားကနေပြီးတော့ဒီအတိတ်ကြောင်းကိုပြန်ဟောတဲ့အခါမှာဘယ်လိုဟောလဲဆိုတော့ဘုန်းကြီးတို့ဗာရာဏသီမြို့မှာဗျမတမင်းကြီးအုပ်ချုပ်နေတဲ့အချိန်အဲ့တော့ဗျမတမင်းကြီးအုပ်ချုပ်နေတဲ့အချိန်မှာဘုန်းကြီးတို့ဖျားလောင်းဟာကာတိကဆိုတဲ့ရွာငယ်လေးတစ်ခုမှာသွားပြီးတော့ပုံနာမျိုးမှာဖြစ်ပါတယ်ပုံနာမျိုးမှာဖြစ်တော့ဖျားလောင်းဟာအရွယ်ရောက်လာတဲ့အခါမှာတက္ကသိုလ်ကိုပညာသင်သွားတက္ကသိုလ်ကနေပြီးတော့ပညာတွေတက်မြောက်လာတဲ့အခါမှာပြန်ရောက်တဲ့အခါအလုံးစည်းစိမ်ဥစ္စာတွေကိုစွန့်လွတ်ပြီးတော့ဖျားလောင်းရဲ့ထုံးစံအတိုင်းတောထွက်သွားခဲ့ပါတယ်ယသိပြုသွားခဲ့ပါတယ်ယသိပြုသွားတဲ့အခါမှာဘုရားလောင်းကဘယ်မှာသွားပြီးတော့တရင်သုံးတယ်လဲဆိုတော့ဘုန်းကြီးတို့ဗရုံမာကြာကန်ကြီးရဲ့ဗရုံမာကြာအိုင်ကြီးရဲ့အနီးမှာမှီပြီးတော့တရင်သုံးတယ်တရင်သုံးတဲ့အချိန်မှာတနေ့တော့ထုံးစံတိုင်းပဲလမ်းလေးပါလေးရှောက်ရင်းနဲ့အဲ့ဒီဗရုံမာကြာအိုင်ထဲကိုရောက်သွားတဲ့အခါမှာဗရုံမာကြာပန်းတွေကစောစောကပြောသလိုဆွန့်စွန့်ကားကားနဲ့ပွင့်နေတာတွေ့တော့သူကနေပြီးတော့လေစုံရက်ကနေပြီးတော့မတ်တက်ရက်ပြီးတော့ပန်းနံလေးကိုရှူရှိုက်နေပါတယ်အဲ့တော့ဒီနေရာမှာပန်းနံကိုရှူရှိုက်နေတာကဖျားလောင်းရသေးတဲ့ဘယ်သူရှူရှိုက်နေတာလဲမေးရင်အဲ့တော့ဖျားလောင်းရသေးကပန်းနံလေးကိုရှူရှိုက်နေတဲ့အချိန်မှာဘုန်းကြီးတို့အဲ့ဒီကံရဲ့အနီးမှာရှိတဲ့တစ်ပင်ပင်စီကြားထဲကနေပြီးတော့နတ်သမီးတစ်ယောက်ထွက်လာခဲ့ပါတယ်အဲ့တော့နတ်သမီးတစ်ယောက်ထွက်လာတဲ့အခါမှာနတ်သမီးကနေပြီးတော့ယသိယဟန်ဖြစ်ဆိုတာတရားရှုမှတ်နေတယ်စိတ်တွေကတိတ်ပြီးတော့စင်ကြယ်နေတယ်အဲ့ဒီလိုစိတ်ဓာတ်တွေစင်ကြယ်ပြီးတော့ဇံမတ်ဖို့တွေရအောင်တရားရှုမှတ်နေတဲ့ယသိကလာပြီးတော့ပန်းနံလေးတွေရှူရှိုင်းနေတာမြင်တော့နတ်သမီးကနေပြီးတော့မနေနိုင်တော့ဒီယသိတော့တန်ဝေကရအောင်လုံးမပဲလို့တွေးပြီးတော့ဘာပြောလိုက်တယ်ဆိုတော့ယမေတံဝါရိဇံပုပ္ပံအဒိဏံဥပသိင်္ဂတိဧကင်္ဂမေတံထေယနံကန္တာထေနောတိမာရိတာတဲ့။အိုယတိတဲ့ဟောဒီအိုင်ကြီးထဲမှာပွင့်နေတဲ့ဗရုံမာကြာပွင့်တွေကိုသင်ကအရှင်မပေးဘဲနဲ့ပိုင်ရှင်မပေးဘဲနဲ့နန်းရှူလိုက်ပါတယ်။အဲ့ဒီလိုကြာပန်းတွေကိုကြာပန်းရဲ့အနံ့တွေကိုပိုင်ရှင်ကမပေးဘဲနဲ့သင်ယတိအဲ့ဒီလိုနန်းရှူလိုက်တာဟာခိုးနီးတွေထဲမှာဖြင့်တစ်ခုအပါဝင်ဖြစ်ပါတယ်တဲ့ဒါခိုးခြင်းတစ်မျိုးဖြစ်ပါတယ်ဒါကြောင့်သင်ယသိဟာနတ်သားတခိုးဖြစ်ပါတယ်ဆိုပြီးတော့နတ်သမီးကပြောကြားလိုက်ပါတယ်ဘသူကပြောကြားလိုက်တယ်လဲဘသူကိုပြောကြားလိုက်တယ်လဲဖျားလောင်းယသိကိုပြောကြားလိုက်တယ်အဲ့တော့ဖျားလောင်းကဒီကြားတွေကိုခိုးနေတာလည်းမဟုတ်ဘူးဒီကြားတွေကိုချိုးနေတာလည်းမဟုတ်ဒါပေမဲ့လို့သူတော်ကောင်းတွေဟာတရားလမ်းစဉ်ကိုကျင့်တဲ့အခါကိလေသာကင်းအောင်ကျင့်နေကြတယ်ဒီကိလေသာကင်းစင်အောင်ကျင့်နေတဲ့အချိန်မှာဖျားလောင်းကပန်းနံလေးတွေကိုရှူချိုက်ပြီးတော့မတ်တက်ရက်နေတယ်ဒါကိုနတ်သမီးကနေပြီးတော့တန်ဝေကရပါစေဆိုတဲ့စေရနာကောင်းနဲ့လှမ်းပြီးတော့သင်ဟာနန္တာတခိုးပဲတဲ့
ဘာဖြစ်လို့လဲဆိုတော့ပိုင်ရှင်မပေးတဲ့ပန်းနံ့တွေကိုသင်ဟာနမ်းရှူမိတယ်အဲ့ဒါခိုးခြင်းများစွာတွေကတခုအပါဝင်တစိမ့်တရေတာဖြစ်ပါတယ်လို့ပြောလိုက်တော့ဖះလောင်သိပ်ပြီးတော့တန်ဝေကရသွားပါတယ်ရတော့ဖះလောင်ကဘာပြန်ပြောလိုက်တယ်လဲဆိုတော့နာဟရာမိနာဘင်ဇာမိအာရာသိင်္ဂာမိဝါရိဇံအထကေနာနုဝဏိနာဂန္ဓာထေနောတိဥစ္စတိတဲ့နတ်သမီးတဲ့တင့်ကိုကျွန်ုပ်ပြောပြရစီကျွန်ုပ်ဟာဟောဒီဗဒုံမာကြာပန်းတွေကိုနန်းယုံအဝေးကနေပြီးတော့နန်းရှူယုံပဲနန်းရှူပါတယ်တဲ့ကြာပန်းနံလေးတွေကိုကျွန်ုပ်ကဒီကြာပွင့်ကြီးကိုယူဆောင်လည်းပဲမသွားပါဘူးဟောဒီကြာပန်းတွေကိုကျွန်ုပ်ချိုးလည်းမချိုးပါဘူးတဲ့အဝေးကနန်းရှူယုံလေးပါတဲ့ဘာလို့ယုံလေးလဲမေးရင်အဲ့တော့ကျွန်ုပ်ကအဝေးကနေပြီးတော့ကြာပန်းနံလေးနန်းရှူယုံလေးပဲနန်းရှူမိပါတယ်ချိုးလည်းမချိုးမိယူလည်းမယူမိဘူးအဲ့တော့ရှင်သင်တဲ့သမီးကကျွန်ုပ်ကိုဘာအကြောင်းကြောင့်ဘလို့အကြောင်းမျိုးနဲ့ကျွန်ုပ်ကိုနတ်တာတခိုးလို့ပြောရတာပါလေလို့ဖះလောင်းကပြန်ပြီးတော့မေးခဲ့ပါတယ်အဲ့တော့အဲ့ဒီအချိန်ဖះလောင်းကပြောနေတဲ့အချိန်မှာဖះလောင်းရဲ့မျက်စိရှိမှလည်းပဲယောက်ျားတစ်ယောက်ကဘာလုပ်နေတယ်လဲဆိုတော့အဲ့ဒီကြာဆွဲတွေကိုတူးပြီးတော့ပုံတရိပ်ကြားတွေကိုချိုးနေတာသွားပြီးတော့တွေ့ရတယ်အဲ့တော့ချိုးနေတာတွေ့တော့ဖះလောင်းကနတ်သမီးကိုမေခွန်းတစ်ခုပြန်ပြီးတော့ထုတ်လိုက်ပါတယ်ဘာလဲဆိုတော့ယောယံပိတာနိခဏတိပုံတရိကာနိဘင်ဇတိဧဝံအဂိဏကမ္မန္တောကတ္တမဧသောနာဟုဇတိတဲ့သင်္နတမီတဲ့ကျွန်ုပ်ထပ်ပြီးတော့မေးပါဦးမယ်ဟောဒီမှာယောက်ျားတစ်ယောက်ဟာကြာဆွဲတွေကိုဘာလုပ်နေတယ်လဲဆိုတော့တူးပြီးတော့နေပါတယ်တဲ့ပုံတရိပ်ကြားတွေကိုလည်းပဲချိုးပြီးတော့ယူနေပါတယ်အဲ့ဒီလိုကြမ်းတမ်းတဲ့အလုပ်ကိုလုပ်နေတဲ့ကြာပန်းတွေကိုနန်းယုံနေမကပဲနဲ့ကြာပန်းရဲ့နံ့ကိုမွှေးယုံနေမကပဲနဲ့ဒီကြာပန်းတွေကိုဖျက်ဆီးပြီးတော့တူးနေတယ်နောက်ပြီးတော့ဒီကြာပုံတရိပ်ကြာတွေကိုချိုးနေတဲ့ယောက်ျားအင်မတန်မှခက်ထန်ကြမ်းတဲ့ယောက်ျားကိုတော့သင်ကနတ်တာတခုလို့မပြောဘူးတဲ့ကျွန်ုပ်ကိုတော့နတ်တာအနံလေးရှူမိတာနဲ့သင်နဲ့သမီးကကျွန်ုပ်ကိုတော့နတ်တာတခုလို့ပြောတယ်တကယ်ဖြည့်ဆည်းနေတဲ့ဟောဒီကြမ်းတမ်းတဲ့ယောက်ျားကိုတော့သင်ဟာဘာကြောင့်မို့နတ်တာတခုလို့မပြောရတာပါလဲလို့ဖះလောင်းကနတ်သမီးကိုပြန်မေးလိုက်ပါတယ်အဲ့တော့ဘုန်းကြီးတို့စဉ်းစားကြည့်တော့တယောက်သောပုဂ္ဂိုလ်ကဘာတွေလုပ်နေတယ်လဲဆိုတော့ကြာဆွဲတွေကိုတူးနေပါတယ်ဘာတွေလုပ်နေတယ်လဲနောက်ပြီးတော့ပုံတရိပ်ကြာတွေကိုလည်းပဲချိုးနေတယ်ဘာတွေကိုလည်းပဲလုပ်နေတယ်လဲအဲ့ဒီလိုကြမ်းကြမ်းတမ်းလုပ်နေတဲ့ယောက်ျားတစ်ယောက်ကိုတော့နတ်သမီးကနန္တာတခိုးလို့မပြောဘူးတဲ့ဘယ်လိုမပြောဘူးလဲဖះလောင်းကတော့ချိုးလည်းပဲမချိုးဘူးနောက်ပြီးတော့ပန်းတွေကိုလည်းပဲယူမသွားဘူးဒါပေမဲ့အဝေးကနေရက်ပြီးတော့ပန်းနံလေးကိုရှူနေပါတယ်အဲ့တော့ပန်းနံကိုရှူနေတဲ့ဖះလောင်းကိုတော့နတ်သမီးကဘာတခိုးလို့ဆွဆွဲတယ်လဲနန္တာတခိုးလို့ဆွဆွဲလိုက်တယ်ဆွဆွဲလိုက်တော့နတ်သမီးကိုဒီအကြောင်းတွေသူကပြန်ပြီးတော့ဖះလောင်းကမေးတော့နတ်သမီးရဲ့ရှင်းပြပါတယ်အဲ့တော့နတ်သမီးရဲ့စကားလေးကတိတ်ပြီးတော့မှတ်သားစရာကောင်းတယ်ဘာလဲဆိုတော့အာဂိဏလုတောပုရိသောဓာတိစေလံဝမက္ခိတောတတမိမေဝဇနနတ္တိတင်္စာရာမိဝတ္တဝေတဲ့။ဥယတိတဲ့ဘာလဲဆိုတော့အာဂိဏလုတောအာကုသိုလ်ရောပြန်သဖြင့်ကြံတန်းသောပုရိသောယောက်ျားသည်ဓာတိစေလံဝဓာတိဇံလဝနိုဒိန်ကျွန်မဝတ်တဲ့ခါဝတ်ကဲ့သို့မက္ခိတောအာကုသိုလ်တွေလိမ့်ကြံ၍နေပါ၏တဲ့အသင်ရသေးတဲ့ဟောဒီယောက်ျားကဘာနဲ့တူတယ်လဲဆိုတော့နိုဒိန်ကျွန်မဝတ်နေတဲ့ခါဝတ်နဲ့တူပါတယ်တဲ့ဘုန်းကြီးတို့ရှေးခေတ်ကကျွန်စနစ်ဆိုတာရှိခဲ့ပါတယ်ဘုန်းကြီးတို့သမတလင်ကွန်းလက်ထက်ထိကျွန်စနစ်တွေဆိုတာရှိခဲ့လို့တွန်းလှန်ပြီးတော့ဖျက်ခဲ့ရပါတယ်အမေရိကန်သမတအဲ့တော့ရှေးတုန်းကမြတ်စွာဘုရားလက်ထက်ကလည်းပဲကျွန်စနစ်ဆိုတာရှိခဲ့တယ်အဲ့တော့ကျွန်တွေကိုရောင်းကြတယ်ဝယ်ကြတယ်ကျွန်တွေဟာကိုမပိုင်ဘူးတဲ့သခင်တွေကပိုင်နေကျွန်တွေကိုဘယ်သူကပိုင်တယ်လဲမေးရင်အယောင်းအဝယ်တွေလည်းပဲလုပ်ကြတယ်တခါတရံစိတ်ခံမသိရင်ကျွန်တွေကိုလက်ဖြက်ခြေဖြက်နှာခေါင်းဖြက်ဒါမျိုးတွေလည်းပဲလုပ်ကြပါတယ်အဲ့တော့ဒါမျိုးနိုဒိန်ကျွန်မဝတ်ထားတဲ့အဝိုးဆိုတာသူ့ကိုယ်သူလည်းပဲမပိုင်ရှင်တွေကပေးထားတဲ့အဝိုးဒီထဲမှာဘုန်းကြီးတို့ကလေးတွေထိန်းနေရတော့ကလေးတွေရဲ့နှက်တွေဓတွေတွေနဲ့ကျင်ကြီးတွေကျင်ငယ်တွေနဲ့ညစ်ပေနေတဲ့အဝတ်မျိုးကိုဆိုလိုတာပါအဲ့တော့ဘုန်းကြီးတို့ခုခေတ်စကားနဲ့ပြောရင်တော့လက်နှီးစုပ်လိုအဝတ်လို့ပြောရပါလိမ့်မယ်ဘယ်လိုအဝတ်လို့ပြောမလဲအဲ့တော့
အာဂိနာလုတော်ပုရိသောဓာတိစီလံဝမက္ခိတော်တဲ့အရှင်ယသေးတဲ့အဲ့ဒီလိုကြမ်းကြမ်းတမ်းတမ်းလုပ်နေတဲ့ယောက်ျားဟာကျေးဇူးတရားကိုလည်းပဲမသိဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ဟာအကုသိုလ်တရားတွေလိမ့်ကျန်နေပါတယ်သူ့ရဲ့စိတ်စဉ်ဟာဘုန်းကြီးတို့ဘာနဲ့တူတယ်လဲလို့မေးရင်လက်နှီးစုံနဲ့တူတယ်တဲ့ဘာနဲ့တူတယ်လဲစားရဲကတော့နှုတ်ထင်းကြုံမှဝတ်တဲ့ခါဝတ်နဲ့တူတယ်လို့ဒါမျိုးပြပါတယ်အဲ့တော့နားလည်အောင်ပြောရင်တော့ဘုန်းကြီးတို့လက်နှီးစုံလိုအဝမျိုးပေါ့လက်နှီးစုပ်ကိုဘုန်းကြီးတို့အညစ်အကြေးတွေထပ်ပြီးတော့ပေလို့ရှိရင်ထင်ရှားသလားမထင်ရှားဘူးလားမေးရင်မထင်ရှားတော့ဘူးလက်နှီးစုပ်ထပ်ပေရင်ထင်ရှားသလားလက်နှီးစုပ်ကငကိုယ်တွေကပေပြီးသားဖြစ်နေတယ်အဲ့တော့ဒီလိုယောက်ျားမျိုးဟာတဲ့တိတ်ပြီးတော့ကြမ်းကြမ်းတမ်းတမ်းနေလှုပ်တယ်ကျေးဇူးတရားကိုမသိတတ်ဘူးအဲ့တော့သူ့ရဲ့စိတ်အစဉ်ဟာလက်နှီးစုပ်လိုပုံပုံမျိုးဖြစ်ပါတယ်တဲ့အကုသိုလ်တွေတိတ်ပြီးတော့ညစ်ထေးနေပါတယ်တတမိမေဝဇနနတ္တိတဲ့ဒေနာကာရဏိနာထိုအကြောင်းကြောင့်တတမိန်ထိုကြံတန်းကျုပ်တို့သောကြံတန်းသောယောက်ျား၌မေကျွန်တို့၏ဝဇနံပြောဆိုပွဲစကားသည်နတ္ထိမရှိပါတဲ့ဒါကြောင့်မို့သူ့ဘောမှာကျွန်ုပ်ပြောเสียမလိုပါဘူးတဲ့တင်္ဇာရာမိဝတ္တဝေတမနာနာမယံတို့မြည်သည်ဩဝါဒကမဩဝါဒ၌ခန့်ကုန်၏ဆုံးမခြင်းငါခန့်ကြပေကုန်၏ပိယသီလာချစ်မြတ်သောသီလရှိကြပေကုန်၏တန်အဲ့ဒီလိုသီလာကိုချစ်မြတ်နိုးတဲ့သင်ကဲ့သို့ယသိပုဂ္ဂိုလ်တွေဟာနေငယ်သောမကောင်းမှုပြုတဲ့သင်ယသိပုဂ္ဂိုလ်မျိုးကိုဝတ္တဝေပြောဆိုခြင်းကအရာမိထိုက်ပါ၏တဲ့သင်ယသိကတော့ဒီလိုမဟုတ်ပါဘူးအကုသိုလ်ညစ်ကြေးတွေကင်းအောင်ကျင့်နေတယ်ယဟန်ဆိုတာယဟန်သီလတွေနဲ့သီလကိုသိပ်ပြီးတော့လို့ရတယ်ကြည်ကျင်တိုင်းမကြည်ဘူးနားလည်းပဲနားထောင်ရင်တိုင်းမထိုင်ဘူးယသိယဟန်ဆိုတာကိုချင်းသီလတွေနဲ့ပြည့်စုံပါတယ်သီလကိုချစ်မြတ်နိုးကြပါတယ်တဲ့ပြီးရတော့ဆရာသမားတွေရဲ့အဆုံးအမတွေကိုလိုက်နာကျင့်သုံးနေကြပါတယ်အဲ့ဒီလိုကိလေသာတွေကင်းအောင်ကျင့်နေတဲ့သင်ယသိကိုတော့အကုသိုလ်နည်းနည်းပါးပါးလေးပြုပေမဲ့လို့ကျွန်ုပ်ကနန္တာတခိုးလို့ပြောရပါတယ်လို့မိန့်ကြားလိုက်ပါတယ်အဲ့တော့ပြောကြားလိုက်တယ်ပေါ့နတ်သမီးကအဲ့တော့ဒီနေရာမှာဘုန်းကြီးတို့နည်းနည်းလေးစဉ်းစားကြည့်ယောက်ျားကိုဘာလို့မပြောတာလဲဆိုတော့ယောက်ျားရဲ့စိတ်ဓာတ်ဟာအကုသိုလ်တွေညစ်ပေနေတယ်လက်နှီးစုံနဲ့တူတယ်တဲ့အဲ့တော့လက်နှီးစုံကထပ်ပြီးတော့ဘုန်းကြီးတို့အခြေတွေပေမဲ့လို့ထူးခြားပြီးတော့တိတ်မသွားသလိုပဲဒါကြောင့်ယောက်ျားပေါ်မှာတော့ကျွန်ုပ်သူ့ဟာသူကြာပန်းနေကြာဆွဲတွေဘလောက်ပဲတူးနေပုံတရိပ်ကြာတွေကိုဘလောက်ပဲချိုးနေကျွန်ုပ်ကသူ့ပေါ်မှာဘာမှပြောစရာမရှိပါဘူးတဲ့တင်ရသေးရတော့ကိလေသာတွေစင်ကြယ်အောင်သီလသမာဓိပညာနဲ့ပြည့်စုံပြီးတော့ကျင့်ကြံကြိုးကိုအားထုတ်နေပါတယ်အဲ့တော့အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာဒီလိုနန္တာလေးတွေကိုရှူလိုက်တဲ့အတွက်အကုသိုလ်လောဘတွေဖြစ်တယ်နန္တာကိုရှူလိုက်တဲ့အခါမှာအကုသိုလ်တွေဖြစ်သွားပါတယ်အဲ့တော့လောဘစတဲ့ကိလေသာတွေဖြစ်သွားတဲ့အတွက်တင့်ကိုတော့ကျွန်ုပ်ကနန္တာတခိုးလို့ပြောရပါတယ်တင့်ရဲ့စိတ်တန်တန်ဟာစင်ကြယ်နေတဲ့လက်ကင်ဘွားဖြူလေးလိုဖြစ်နေပါတယ်တဲ့အဲ့ဒီစင်ကြယ်နေတဲ့လက်ကင်ဘွားဖြူလေးဟာအညစ်အကြေးဆွန်းထင်းသွားလို့ရှိရင်တိတ်ပြီးတော့တီးဒါကြောင့်ယောက်ျားကိုမပြောဘဲနဲ့ကျွန်ုပ်ကတင်ရတိကိုသာလေနန္တာတခိုးလို့ဆွဆွဲပါတယ်လို့နတ်သမီးကပြောကြားလိုက်ပါတယ်နောက်ပြီးတော့နတ်သမီးကဒါရင်မကသေးဘူးဆက်ပြီးတော့ပြောသေးတယ်အနင်္ဂနတဘောတတနေဆံသူစီကဝေတိနောဝါလကမတ္တံပါပတအဘမတ္တံဝခာယတိနင်္ဂနတအပြစ်ကင်းသောဘောတတတင်ရတိလိုယောက်ျားအားနေဆံမြဲသူစီကဝေတိနောစင်ကြဲသောအမှုကိုရှာလေးရှိသောစင်ကြဲသောကုသိုလ်ကိုရှာလေးရှိသောဘောတတတင်ကဲ့သို့သောယောက်ျားအားပါပတမကောင်းမှု၏ဝါလကမတ္တံတာမီမြာလောက်မြသည်အဘမတ္တံဝတိန်တိုက်ကြီးကဲ့သို့ခာယတိထင်ရပါ၏ဣတိဤသို့ဒေဝတိတာနတ်သမီးသည်အဝေါဇာကောင်းစွာမသွေပြောကြားခဲ့ပါပေတည်းနောက်ပြီးတော့နတ်သမီးကဆက်ပြီးတော့ပြောတယ်သင်ရသေးတဲ့သင်ဟာကိလေသာအပြစ်တွေတိတ်ပြီးတော့ကင်းတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်စင်ကြယ်တဲ့နိဗ္ဗာန်ကိုရှာမိနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်နိဗ္ဗာန်ကိုမျက်မှောက်ပြုကျင်နေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးအတွက်မကောင်းမှုတွေဟာတာမီးဖြားလောက်နည်းနည်းလေးဖြစ်ပေမဲ့လို့တဲ့မိုးပေါ်ကတိမ်တိုက်ကြီးလောက်ထင်သွားတတ်ရပါတယ်ဒါကြောင့်ကျွန်တော်ကတင့်ကိုပြောရတာပါသူတော်ကောင်းဖြစ်စေခြင်းလို့ပြောရတာပါလို့နတ်သမီးကပြောလိုက်ပါတယ်အဲ့တော့နတ်သမီးပြောလိုက်တဲ့အခါမှာဘုရားလောင်းကလည်းပဲသူတော်ကောင်းစိတ်ရှိတော့ဘုန်းကြီးတို့ဘာဖြစ်သွားတယ်လဲဆိုတော့ပြန်ပြီးတော့ပြောလိုက်တယ်အဓမ္မံယက္ခဇာနာတိအထောမံနုကံပတိပုဏ္ဏပိယက္ခဝေဇာတိယထာပတ္တိဧရိတံတဲ့နတ်သမီးတဲ့သင်ဟာကျွန်ုပ်ပေါ်မှာနားလည်ပါတယ်
ကျွန်ုပ်ဘောမှာတဝရီတော်သားကိုမိခင်စောင့်ရှောက်တယ်လို့ကျွန်ုပ်ဘောမှာကရုဏာမေတ္တာတွေသိပ်ပြီးတော့ကြီးမားပါတယ်တဲ့နောက်နောင်ခါမှာလည်းပဲဒီလိုအပြစ်မျိုးတွေတွေ့လို့ရှိရင်တင်တဲ့သမီးကကျွန်ုပ်ကိုပြောဆိုဆုံးမပါလို့ယသိကပြန်ပြီးတော့ပြောလိုက်ပါတယ်ဖះလောင်းဆိုတော့သိပ်ပြီးတော့စိတ်တက်ကနူးညံ့တော့နတ်သမီးကိုဒါမျိုးပဲပြန်ပြောလိုက်တယ်အဲ့တော့နတ်သမီးကဘာပြန်ပြောလိုက်တယ်ဆိုတော့ဘုန်းကြီးဒီဇလန်းလေးကိုဆုံးအောင်ပြောပါမယ်နေဝတံဥပဇီဝာမိနာပိတေဗတကမတေတွာမေဝဘေကုဇာနေယယေနာကိစေယတုတ်ကတိနဲ့နေဝတံဥပဇီဝာမိယတိတဲ့တင့်ကိုကျွန်ုပ်မပြောနိုင်ပါဘူးတင်ဟာတင့်ကိုမှီပြီးတော့ကျွန်ုပ်အသက်မွေးနေတာမဟုတ်ပါဘူးနာပိတေဗတကမတေတဲ့ကျွန်ုပ်ဟာတင့်ရဲ့အခကိုယူပြီးတော့အခစားလည်းပဲလုပ်နေတာမဟုတ်ပါဘူးတဲ့ဒါကြောင့်တင့်ကိုကျွန်ုပ်ကနောက်ကနေလိုက်ကြည့်ပြီးတော့အပြစ်တွေကိုမပြောနိုင်ပါဘူးနောက်ဆုံးဘယ်လိုလုပ်ရမလဲဆိုတော့တွာမေဝဘေကုဇာနေယယေနာကိစေယတုတ်ကတိနဲ့ကိုယ့်အကူသူကတိနဲ့ရွာလမ်းကြောင်းကိုတွားကြောင်းဖြစ်တဲ့အမှုတွေကိုကိုယ်တိုင်သိပြီးတော့ဆုံးဖြတ်ပြီးတော့ကြိုးစားအားထုတ်ပါလို့နတ်သမီးကပြောလိုက်ပါတယ်အဲ့တော့ဘုန်းကြီးတို့ဒီသင်္ကာပုပ္ပဇက်ကိုလေ့လာလိုက်လို့ရှိရင်သင်္ကန်းစာတွေတွားပြီးတော့တွေ့ရပါတယ်အဲ့တော့သင်္ကန်းစာတွေတွေ့ရတဲ့အခါမှာဒီသင်္ကန်းစာလေးတွေကိုယနေ့ညဘုန်းကြီးကတရားနာလာတဲ့ပရိသတ်တွေကိုဒီသင်္ကန်းစာလေးတွေကိုမျှဝေပြီးတော့ပေးပါမယ်ဒါကြောင့်မို့ဒီသင်္ကန်းစာလေးတွေကိုဘုန်းကြီးတို့ကြည့်လို့ရှိရင်ဒီဇက်တော်ကိုကြည့်လို့ရှိရင်ဘာသွားတွေ့ရမလဲဆိုတော့ပထမနတ်သမီးကနေပြောလိုက်တယ်အင်မတန်မှအကုသိုလ်တွေလုပ်နေတဲ့ပုံကိုယ်တွေဟာတဲ့လက်နှီးစုပ်လိုနဲ့တူပါတယ်တဲ့လက်နှီးစုပ်လိုပုံကိုယ်မျိုးတွေတော့ဘာမှပြောစရာမရှိပါဘူးဒါကြောင့်မို့လက်နှီးစုပ်နဲ့တူတဲ့အတွက်ဒီယောက်ျားအပေါ်မှာကျွန်တော်ပြောစရာမရှိပါဘူးလို့ပြောလိုက်တဲ့အခါမှာဘုန်းကြီးတို့ဘာသင်ခန်းစာသွားတွေ့ရတယ်လဲဆိုတော့ကိုလက်နှီးစုပ်လိုမဖြစ်စေနဲ့ဆိုတဲ့သင်ခန်းစာသွားတွေ့ရပါတယ်ပြန်ပြောမယ်ဒီနတ်သမီးနဲ့ယသိနဲ့ဖះလောင်းယသိနဲ့ပြောတဲ့စကားတွေကိုကောက်ချက်ချလို့ရှိရင်ယနေ့တရားနာနေတဲ့နိဗ္ဗာန်ကိုလိုချင်ပါတယ်ဆိုတဲ့မျိုးကောင်းသားမျိုးကောင်းသမီးတွေဟာကိုလက်နှီးစုပ်လိုမဖြစ်စေရဘူးတဲ့ကိုဘာလို့မဖြစ်စေရဘူးလဲဒီသင်္ကန်းစာကိုလည်းပဲသွားပြီးတော့ရပါတယ်ဘုန်းကြီးတို့အားလုံးကဒါလေးကိုသင်္ကန်းစာလေးကိုအားလုံးလိုက်ဆိုလိုက်လက်နှီးစုပ်လိုကိုမညစ်စေလိုจิตတင်တယ်လက်နှီးစုပ်လိုကိုမညစ်စေလိုจิตတင်တယ်နှစ်ခေါက်လောက်ဆိုကြည့်လက်နီးစုပ်လိုကိုမညစ်စေလိုကျင့်သင့်တယ်လက်နီးစုပ်လိုမညစ်စေလိုကျင့်သင့်တယ်အဲ့တော့နံပါတ်1သင်ခန်းစာလေးကကိုလက်နီးစုပ်လိုဖြစ်အောင်မကျင့်ပါနဲ့ဆိုတာဒီသင်ခန်းစာလေးရသွားပါတယ်ဘုန်းကြီးတို့လက်နီးစုပ်ဆိုတာဘုန်းကြီးတို့စဉ်းစားကြည့်လိုက်စောစောကလက်နီးစုပ်နဲ့တူတဲ့ယောက်ျားလက်နီးစုံနဲ့တူတဲ့ကြောက်ကြမှာအကုသိုလ်တွေကကျေစုတရားကိုမသိတတ်ဘူးကြာပန်းတွေကိုလာပြီးတော့တူးဟဲစွာဟဲကြာဆွဲတွေကိုတူးဟဲစွာဟဲပုံနရိတ်ကြာတွေကိုလည်းပဲချိုးဟဲဘရုံမာကြာပန်းတွေကိုလည်းပဲချိုးနဲ့လှုပ်တာဟာကျေစုတရားသိပ်ပြီးတော့မဲပါတယ်အားလုံးအလှပတွေကိုပျက်စီးအောင်လှုပ်တဲ့ပုဂ္ဂိုလ်တဲ့ဒီပုဂ္ဂိုလ်ဟာဒါကြောင့်မို့ဒီလိုပုဂ္ဂိုလ်မျိုးဟာလက်နီးစုံနဲ့တူတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဘုန်းကြီးတို့လက်နီးစုံရဲ့သဘာဝကိုကြည့်လို့ရှိရင်လက်နီးစုံဟာမိဖို့ကြောင့်လဲမှာပဲသုံးတယ်တဲ့ဘယ်မှာပဲသုံးတယ်လဲမင်းခမ်းမင်းသားတွေတော်ဝင်ခမ်းသားတွေမှာလက်နီးစုပ်သုံးသလားမသုံးဘူးလားမသုံးဘူးတဲ့ဒီလိုပဲဘုန်းကြီးတို့ခုလက်နီးစုပ်နဲ့တူတဲ့ယောက်ျားဆိုတာမျိုးသားမျိုးသမီးဆိုတာအကုသိုလ်တရားတွေကိုပြုကျင့်နေတဲ့ပုဂ္ဂိုလ်တွေပါအဲ့တော့အကုသိုလ်တရားတွေတိတ်ပြီးတော့များနေတဲ့ဘုန်းကြီးတို့စီးပွားရေးတွေလုပ်တယ်ဘသူသေးသေးငတေမာပြီးရောဆိုတဲ့စိတ်တက်နဲ့ဘသူပဲထိခိုက်ကိုမိသားစုအတွက်ကိုယ့်အတွက်ဒါမျိုးတွေကျင့်သုံးတတ်ပါတယ်တခါတရံကြတော့လည်းပဲဘုန်းကြီးတို့တရုတ်စကားပုံတစ်ခုလိုတရုတ်အဆိုမိန်တစ်ခုလိုပဲကြောင်ပြူတာကြောင်မဲတာဟာအဓိကမဟုတ်ဘူးတဲ့ကြွက်ခုတ်တတ်ဖို့အဓိကပဲဆိုတဲ့ဒီလိုစိတ်တက်တွေစိတ်ရိုင်းတွေဝင်ပြီးတော့စီးပွားရေးတွေလုပ်တယ်အဲ့တော့စီးပွားရေးလုပ်တဲ့အခါမှာလည်းပဲဘုန်းကြီးတို့မကောင်းတဲ့ဒုစရိုက်တွေနောက်ပြီးတော့မူရစ်စေဝါတွေဒီမူရစ်စေဝါတွေကလူငယ်တွေအတွက်တိတ်ပြီးတော့အန္တရာယ်ကြီးမားတယ်သို့တော့ဒီပုဂ္ဂိုလ်ကတော့ကိုယ်အတွက်ကိုမိသားစုအတွက်ကိုကားစီနိုင်မှုအတွက်ကိုမိသားစုချမ်းသာဖို့အတွက်ဆိုပြီးတော့ဒါမျိုးတွေပဲလုပ်နေပါတယ်ဒီလိုပုဂ္ဂိုလ်မျိုးတွေဟာဘုန်းကြီးတို့လက်နှီးဆုံးနဲ့တူတဲ့ပုဂ္ဂိုလ်တဲ့ဘာနဲ့တူတဲ့ပုဂ္ဂိုလ်လဲအဲ့တော့ဒီလိုပုဂ္ဂိုလ်မျိုးကိုဘုန်းကြီးတို့ခုကြည့်လေဒီ
ပန်းတွေဘာတွေကိုတူးဆွာပြီးတော့ကြားဆွဲတွေကိုတူးနေတဲ့ယောက်ျားနောက်ပြီးတော့ပုံတရိပ်ကြားတွေကိုချိုးဖြတ်ပြီးတော့ယူနေတဲ့ယောက်ျားဒီယောက်ျားကိုနတ်သမီးကဆုံးမစကားပြောဖို့လိုသလားမလိုလားမေးရင်မလိုတော့ဘူးဘာဖြစ်လို့လဲဆိုတော့ပြောလည်းပဲမရတော့ဘူးနတ်သမီးကတောင်မှရှောင်ကျဉ်ခံရတဲ့ပုဂ္ဂိုလ်အဲ့ဒီလိုပဲတဲ့စီးပွားရေးလုပ်တဲ့အခါမှာလည်းပဲမကောင်းတဲ့အကုသိုလ်တွေလုပ်နေတဲ့ပုဂ္ဂိုလ်ကိုအရိယာသူတော်ကောင်းတွေကရှောင်ကျဉ်ကြတယ်တဲ့ဘယ်သူတွေကရှောင်ကျဉ်ကြတယ်လဲဘုန်းကြီးတို့ရက်ွက်ထဲမှာလည်းပဲကြည်ပေါ်ကိုယ်ပတ်ဝန်းကျင်မှာစီးပွားရေးတွေမတော်မတရားနဲ့လုပ်ပြီးတော့ချမ်းသာနေတယ်ဒီလိုပုဂ္ဂိုလ်မျိုးမတော်မတရားလုပ်နေတာကိုသိပေမဲ့လို့သူတော်ကောင်းတွေကသူတို့ကိုသွားပြီးတော့မလုပ်သင့်ဘူးဒါမျိုးပြောသလားမပြောဘူးလားပြောလို့လည်းပဲရမယ့်ပုဂ္ဂိုလ်မဟုတ်ပါဘူးဘုန်းကြီးတို့ဘုရားရှင်လက်ထက်တုန်းကအရှင်ဒေဝရတ်ကြည်လိုက်ပေါ့အရှင်ဒေဝရတ်ဟာဘုန်းကြီးတို့လက်နှီးဆုံးနဲ့တူတဲ့ပုဂ္ဂိုလ်ဖြစ်သွားပါတယ်လက်လာပါတွေရအောင်ကြိုးစားတယ်လက်လာပါတွေရအောင်ကြိုးစားပြီးတော့မြတ်စွာဘုရားကိုစင်ပြိုင်တယ်တန်ခါအသင်းတွေခွဲတယ်နောက်ဆုံးမြတ်စွာဘုရားကရှင်ဒေဝရတ်ကိုပကတနိယကံပြုလိုက်ပါတယ်ပကတနိယကံဆိုတာဘာပြောတာလဲမေးရှင်ဒေဝရတ်ကိုမြို့ထဲမှာကြီးညာလိုက်တယ်ရှင်ဒေဝရတ်လှုပ်သမျှသည်ယတနာ၃ပါးနဲ့မသက်ဆိုင်ဘူးဖရာတရားတန်ခါနဲ့မသက်ဆိုင်ဘူးသူ့အမှုသူလုပ်တာအဲ့တော့သူလုံးသမျှသည်သာသနာတော်နဲ့မြတ်စွာဘုရားနဲ့တရားတော်နဲ့တန်ခါတော်တွေနဲ့မသက်ဆိုင်ပါဘူးဆိုပြီးတော့စွန့်ပစ်တာကိုပကတနိယကံလို့ခေါ်ရတယ်။ဘာကံလို့ခေါ်တယ်လဲ။အဲ့တော့ရှင်ဒေဝရတ်ဟာသူတော်ကောင်းမို့လို့လားလူယုံမာမို့လို့လား။အဲ့တော့ရှင်ဒေဝရတ်ဟာသူယုံမာဖြစ်တဲ့အတွက်ဘုရားစတဲ့သူတော်ကောင်းတွေကသူတို့နဲ့မဆိုင်တော့ဘူးရှင်ဒေဝရတ်ဘာလို့လို့တန်ခါနဲ့မဆိုင်ပါဘူးဘုရားတရားနဲ့မဆိုင်ပါဘူးဆိုပြီးတော့မြို့ထဲလိုက်ပြီးတော့ကြီးညာခံရပါတယ်။ဒါကြောင့်မို့လက်နှီးဆုံးနဲ့တူတဲ့ပုဂ္ဂိုလ်ကတော်ဝင်ခန္ဓာတွေမှာမပါဝင်နိုင်ပါဘူးသူ့လိုပုဂ္ဂိုလ်တွေနဲ့တွေ့ရင်တော့သူဟာတကယ်လူစွမ်းကောင်းဖြစ်နိုင်ပါတယ်အဲ့တော့ဘုန်းကြီးတို့အကုသိုလ်လုပ်နေတဲ့အမျိုးသားတွေအကုသိုလ်အလုပ်တွေနဲ့ကြီးပွားနေတဲ့ပုဂ္ဂိုလ်တွေဘလောက်ပဲချမ်းသာသူတော်ကောင်းစိတ်သက်ရှိတဲ့တန်ဃာတော်ရှင်မြတ်တွေကတိတ်ပြီးတော့ဆက်ဆုပ်ပါတယ်ဒီလိုပုဂ္ဂိုလ်မျိုးစီကြွလဲမကြွပါဘူးကြွလို့ရှိရင်လည်းပဲသူတော်ကောင်းစိတ်သက်ဆိုတာကိန်းအောင်တဲ့ပုဂ္ဂိုလ်တွေလို့ပြောလို့မရပါဘူးဒါကြောင့်ဘုန်းကြီးတို့ဒီသင်ခန်းစာလေးဟာအင်မတန်မှကြမ်းကြုတ်တဲ့အင်မတန်မှကျေးဇူးတရားကိုမသိတတ်တဲ့ကြာဆွဲတွေကိုတူးနေတဲ့ပုံတရိပ်ကြာတွေကိုချိုးဖြတ်နေတဲ့ယောက်ျားကိုနတ်သမီးကလည်းပဲဆုံးမစကားပြောကြားဖို့ရမဝွန်ရဲဘူးရှောင်ပြင်ပြီးတော့နေတယ်လို့တဲ့လက်နှီးဆုံးနဲ့တူတဲ့ပုံကိုယ်တွေကိုလည်းပဲဖျားစတဲ့သူတော်ကောင်းတွေရဲ့ဝေးဝေးကနေရှောင်ကျင်တဲ့အတွက်ကိုယ့်ကိုယ်လက်နှီးဆုံးနဲ့တူအောင်မကျင့်ပါနဲ့ဆိုတဲ့သင်ခန်းစာကိုလည်းပဲဟောဒီတရားတော်ကဟောဒီဇတ်တော်ကပေးပါတယ်ကဲပြန်ပြီးတော့ဆိုလိုက်လက်နီးစုပ်လို့ကိုမညစ်စေလို့ကျင့်သင့်တယ်လက်နီးစုပ်လို့ကိုမညစ်စေလို့ကျင့်သင့်တယ်အဲ့တော့ယနေ့တရားနာပရိသတ်တွေကလည်းပဲကိုယ့်အကူမိဘမုံနှမတွေနဲ့နေတဲ့အခါမှာလည်းပဲမိဘရဲ့စကားတွေဟုတ်မှန်တာတွေဘာတွေနားထောင်ပြီးတော့ကလန်ကဆန်မလုပ်ဘဲနဲ့တက်နိုင်နေမြတ်သူတော်ကောင်းဖြစ်အောင်ကြိုးစားရပါတယ်သူတော်ကောင်းဖြစ်မှကိုယ့်ဘောမှာသူတော်ကောင်းဖြစ်တဲ့မိဘတွေဆရာသမားတွေတန်ဃာတော်ရှင်မြတ်တွေကဆုံးမစကားကိုပြောကြားခြင်းကြပါတယ်အဲ့တော့ဒီလိုမှမဟုတ်ဘဲနဲ့ရုပ်မာတဲ့အလုပ်တွေလုပ်ပြီးတော့မဟုတ်တာမှန်သမျှအားလုံးလုပ်နေပါတယ်ဆိုရင်ဒီပုဂ္ဂိုလ်ကိုအားလုံးငွေကြေးအရာလိုချင်တဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေကပဲကပ်ပြီးတော့သူတော်ကောင်းစိတ်ရှိတဲ့ပုဂ္ဂိုလ်တွေကခွာနေကြပါတယ်တဲ့ဒါကြောင့်မို့ကိုယ့်ကိုယ်လက်နှီးစုပ်လို့သဘောမထားဘဲနဲ့စင်ကြယ်တဲ့လက်ကင်ပေါ်လို့အကုသိုလ်တွေအပြစ်ကင်းအောင်နေပါဒါဆိုလို့ရှိရင်ကိုယ့်အပေါ်မှာသူတော်ကောင်းတွေကချီးမြှောက်ကြတယ်ဆိုတာဒါလေးကိုလည်းပဲသင်ခန်းစာယူသင့်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ဘုန်းကြီးတို့အားလုံးလိုက်ဆိုလိုက်သေးသေးမွားမွားအပြည့်များမဖြစ်ပွားအောင်နေသင့်တယ်သေးသေးမွားမွားအပြည့်များမဖြစ်ပွားအောင်နေသင့်တယ်အဲ့တော့ဒီသင်္ကာပုပ္ပဇက်ဆိုတဲ့ပန်းရနံ့ကိုနန်းရှူသူဆိုတဲ့ဒီဇက်တော်ကဘာသင်ခန်းစာတစ်ခုကိုလည်းပေးတယ်လေဆိုတော့မကောင်းမှုအကုသိုလ်ဆိုတာသေးသေးမွားမွားလေးတောင်မပြုတ်မိအောင်ရှောင်ကျင်ပါဆိုတဲ့ဒီသင်ခန်းစာကိုလည်းပဲပေးသွားပါတယ်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့အနင်္ဂနတဘောတတနေဆံသူစီကဝေတိနောအနင်္ဂနတလောဘဒေါသမောဟစတဲ့အပြစ်ကင်းသောနေဆံမြဲသူစီကဝေတိနောစင်ကြယ်ခြင်းကိုရှာမိလေးရှိသောဘောတတယောက်ျားဖြစ်တဲ့ယသိပုဂ္ဂိုလ်ဟာတဲ့ဘုန်းကြီးတို့နိဗ္ဗာန်ကိုလိုချင်ပြီးတော့စင်ကြယ်တဲ့ကိလေသာတွေစင်ကြယ်တဲ့လောဘဒေါသတွေမရှိရဖြစ်တဲ့နိဗ္ဗာန်ကိုပုထုဇဉ်တွေတဘာဝ
ဗုဒ္ဓဘာသာဝင်တွေတဘာဝဘုန်းကြီးတို့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းရတယ်အဲ့တော့ဘုန်းကြီးတို့မေးလို့ရှိရင်ဩကာသကရောကိုနဲ့ရှ िख ိုးတဲ့အခါမှာလည်းပဲနိဗ္ဗာန်ကိုမြန်မြန်မျက်မှောက်ပြုပြရစီဆိုတာပါကြတာပဲနောက်ပြီးတော့ကုသိုလ်လုပ်တဲ့အခါမှာလည်းပဲတရားဓမ္မတွေတန်ဃာတော်ရှင်မြတ်တွေရေစက်ချပေးတဲ့အခါမှာဣဒံမေပုံဉ္နိဗ္ဗာနတပစ္စယောတုဒီကုသိုလ်ကောင်းမှုဟာနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်ပါစေလို့ရေစက်ချပေးသလားမပေးဘူးလားအဲ့တော့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကဘာကိုရည်မှန်းပြီးတော့ကုသိုလ်ပြုတယ်လဲအဲ့တော့နိဗ္ဗာန်ကိုရည်မှန်းပြီးတော့ကုသိုလ်ပြုတယ်နိဗ္ဗာန်ဆိုတာလည်းပဲလောဘဒေါသမောဟဒီတရားတွေကင်းတဲ့နေရာကိုနိဗ္ဗာန်လို့ခေါ်ရပါတယ်ဝါနာတော့နိဗ္ဗာန်တဲ့နိဗ္ဗာန်တဲ့တဏှာစတဲ့ဒီကိလေသာတွေကင်းတဲ့နေရာကိုနိဗ္ဗာန်လို့ခေါ်ရပါတယ်အဲ့တော့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းတဲ့အမျိုးသားအမျိုးသမီးတွေဟာဘုန်းကြီးတို့ဒါနသီလဘာဝနာဆိုတဲ့ဒီကုသိုလ်ကောင်းမှုတွေကိုပြုလုပ်ရပါတယ်အဲ့တော့ဒါနသီလဘာဝနာလုပ်တဲ့အခါမှာနိဗ္ဗာန်ကိုရည်မှန်းပြီးတော့ပြုကြတယ်နိဗ္ဗာန်ဆိုတာကိလေသာတွေကနေပြီးတော့ကင်းတယ်အင်မတန်မှတန်ရှင်းစင်ကြယ်တယ်ကိလေသာညစ်ကြေးလုံးဝမရှိတဲ့နေရာအဲ့တော့ဒီနိဗ္ဗာန်ကိုရကျင်ပါတယ်ရှာမိခြင်းပါတယ်ဆိုရင်မကောင်းမှုသေးသေးမွှားမွှားလေးကိုလည်းပဲရှောင်ကျင်ပေးပါလို့ဘုန်းကြီးတို့နတ်သမီးကနေပြီးတော့ပြောခဲ့ပါတယ်ဘယ်လိုလဲဆိုတော့ဝါလကမတ္တံပါပတ္တအဘမတ္တံဝခာယတိတဲ့သားမီးဖျားလောက်ရှိတဲ့မကောင်းမှုအကုသိုလ်လေးဟာလည်းပဲတိမ်တိုက်ကြီးလောက်ထင်သွားရတတ်ပါတယ်အဲ့တော့ကုသိုလ်လုပ်နေတဲ့နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ဟာအကုသိုလ်မှန်သမျှကိုကင်းအောင်ရှောင်ရပါတယ်ကုသိုလ်မှန်သမျှကိုတေးသေးဖွဲဖွဲရစပြီးတော့ပြုရတယ်ဘာနဲ့တူတယ်လဲဆိုတော့ဘုန်းကြီးတို့မိုးစောလိုပဲမိုးဟာတစ်ပေါက်တစ်ပေါက်တစ်စက်တစ်စက်ကြပြီမဲ့လို့ကြာတော့အိုးတွေပြေသွားတယ်လို့ပဲအကုသိုလ်နည်းနည်းပါးပါးလုပ်တဲ့ပုဂ္ဂိုလ်တွေကလည်းပဲအကုသိုလ်တွေများလာရင်အပယ်လေးပါးတည်းရောက်သွားနိုင်တယ်တဲ့ပယ်လေးပါးတည်းရောက်သွားနိုင်တယ်လေဒါကြောင့်မို့အကုသိုလ်ဟာလည်းပဲနည်းနည်းလေးပဲရှောင်ကျင်တဲ့တဲ့ဘုန်းကြီးတို့စဉ်းစားကြည့်ပေါ့နိဗ္ဗာန်လိုချင်တယ်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဆိုလို့ရှိရင်ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေပြုကြတယ်ယနေ့တရားပွဲကြီးဖြစ်မြောက်အောင်ကျင့်ပနေတဲ့ဝေယဝိဆပုဂ္ဂိုလ်တွေဂောပကအဖွဲ့တွေတရားဓမ္မတွေဆိုရင်အပဇာယနာယူသေးထိုက်တဲ့ပုဂ္ဂိုလ်တွေကိုတန်ဃာတော်ရှင်မြတ်တွေကိုယူသေးကြတယ်ကိုယ့်ရဲ့အထက်ကြီးတဲ့ပုဂ္ဂိုလ်တွေကိုလေးစားကြတယ်ဒါပဇာယနာကုသိုလ်တွေနောက်ပြီးတော့ဝေယဝိဆဒီတရားပွဲဖြစ်မြောက်အောင်မိမိတို့ဆွမ်းအားရှိသမျှမိုးတဲ့လေထဲမှာမရှောင်မဲနဲ့ဝေယဝိဆတွေလည်းပဲမလုပ်ကြဘူးလားလုပ်ကြသလားဒါတွေဟာဘုန်းကြီးတို့ဒီကုသိုလ်လေးကိုနည်းနည်းလေးပါဆိုပြီးတော့သွားထင်မသေးပါနဲ့ဘုန်းကြီးတို့အိမ်မှာနေတဲ့အချိန်မှာခုချိန်မှာအိမ်နေတဲ့ပုဂ္ဂိုလ်တွေကြည့်ဗီဒီယိုကြည့်ရင်ကြည့်နေမယ်ရုပ်ရှင်ကားတွေကြည့်ရင်ကြည့်နေမယ်စီးပွားရေးတွေပြောရင်ပြောနေမယ်အဲ့ဒီပုဂ္ဂိုလ်တွေရဲ့တန်တန်မှာအကုသိုလ်ဖြစ်ဖို့များသလားနည်းသလားခုဝေယဝိဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေတရားနာလာတဲ့ပုဂ္ဂိုလ်တွေရဲ့တန်တန်မှာဒီတရားလေးတွေကိုစားပြီးတော့နာယူနေတဲ့အချိန်ဝေယဝိဇ္ဇကိုစိတ်စေတနာထားပြီးတော့လုပ်နေတဲ့အချိန်မှာအကုသိုလ်ဖြစ်ခွင့်နည်းမလားများမလားကုသိုလ်ဖြစ်ခွင့်များမလားနည်းမလားဒါကြောင့်မို့ကုသိုလ်ဖြစ်ခွင့်တွေကများတယ်အကုသိုလ်ဖြစ်ခွင့်ကတော့နည်းပါတယ်တဲ့ဒါကြောင့်မို့ဒီလိုလုပ်တဲ့လုပ်တွေဟာသွားပြီးတော့အထင်မသေးနဲ့ဒါကြောင့်မို့ဝေယဝိဇ္ဇကုသိုလ်လေးပါပတ်စံကုန်တာမဟုတ်ပါဘူးငွေကုန်တာမဟုတ်ပါဘူးဆိုပြီးဒါမျိုးပြောလို့မရပါဘူးကိလေသာတွေဆိုတာတရင်ငါပန်နဲ့ခဏလေးပယ်ရင်းနဲ့ကြာတော့ထာဝရပယ်သွားပြီဆိုရင်အရိယာသူတော်စင်ဖြစ်တာတဲ့ကိလေသာတွေထာဝရပယ်သွားရင်ဘာဖြစ်တာလဲအဲ့ဒီလိုထာဝရပယ်ဖို့အတွက်တရင်ကပယ်တာကနေစရတာပါဘာပယ်တာကနေစရတယ်လဲဒါဘုန်းကြီးတို့ဒါကြောင့်မို့ဒီဝေယဝိဇ္ဇလောက်ကြတယ်အပဇာယနာဝေယဝိဇ္ဇနောက်ပြီးတော့ဓမ္မတဝနာခုဆိုရင်တရားနာတဲ့ကုသိုလ်တွေစီးပူးတယ်တရားနာတဲ့အချိန်မှာကိလေသာလေးတွေကင်းနေကြမယ်နောက်ပြီးတော့ဓမ္မဒေသနာဘုန်းကြီးကိုတရားဟောဖို့လျှောက်တော့ဘုန်းကြီးကလည်းပဲတရားဟောတယ်ဘုန်းကြီးကလည်းပဲလက်ပူဇော်တက်ကာရကိုမငယ်ပဲနဲ့တရားဓမ္မတွေသင်ခန်းစာရပြီးတော့သူတော်ကောင်းတွေဖြစ်ကြပါစေလို့ဟောလို့ရှိရင်ဘုန်းကြီးရဲ့နှလုံးသားထဲမှာလည်းပဲကုသိုလ်တွေဖြစ်ခွင့်တွေရသွားပါတယ်နောက်ပြီးတော့ဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဒီတရားကိုနားလိုက်ရတဲ့အတွက်ကံရဲ့အကျိုးကိုပို့ပြီးတော့ယုံကြည်သွားတယ်ဆိုရင်ဘုန်းကြီးတို့ပုံညာကရိယာဝတ္ထုတွေအများကြီးဖြစ်သွားပါတယ်ဒါကြောင့်မို့နိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်ဟာတရင်ကခဏလေးနဲ့အကုသိုလ်တွေပယ်ဖို့လိုအပ်တယ်တဲ့တရင်ကလေးအကုသိုလ်ပယ်လိုက်လို့ရှိရင်အဲ့ဒီအကုသိုလ်ပယ်နေတဲ့အချိန်မှာကုသိုလ်ဆိုတာဖြစ်ပါတယ်ပြန်ပြောအကုသိုလ်ပယ်တဲ့အချိန်မှာဘာတရားတွေဖြစ်နေတယ်လဲဒါကြောင့်မို့ဘုန်းကြီးတို့ဒါလေးတွေကတိတ်ပြီးတော့အထင်သေးလို့မရပါဘူးနောက်ပြီးတော့ဒါနပြုတဲ့နေရာမှာလည်းပဲသေးသေးမွှားမွှားလေးရစပြီးတော့ဘုန်းကြီးတို့တတိထားရပါတယ်ဗုဒ္ဓဘာသာဝင်တွေဆိုတော့ဒါနသီလဘာဝနာဒီကုသိုလ်တွေကိုလည်းပဲအမြဲတမ်းလုပ်နေကြတယ်အဲ့တော့ဒါနလုပ်တဲ့နေရာမှာဘုန်းကြီးတို့ဒါလေးတစ်ခုပြောပြမယ်
ရှေးဆရာတော်တွေကဒါနပြုတဲ့အခါမှာအကျိုးကြီးမားအောင်လှူကြလို့ဆုံးမလေးရှိတဲ့ဘလို့ဆုံးမလေးရှိတယ်လဲအဲ့တော့အကျိုးကြီးမားအောင်လှူကြဆိုတဲ့အဆုံးမလေးကိုဘုန်းကြီးတို့တရားဓမ္မတွေကကောက်ချက်နည်းနည်းလေးလွဲနေတတ်ပါတယ်အဲ့တော့ဘလို့လွဲနေတတ်တယ်လဲဆိုတော့အကျိုးကြီးမားအောင်လှူကြဆိုတော့တရားဓမ္မတွေကငါတို့လှူတဲ့တန်ဃာတော်ရှင်မြတ်ကယဟန္တာတဲ့ဒီလိုယဟန္တာပုဂ္ဂိုလ်မျိုးကိုလှူမှခုဘဝမှာစီးပွားရေးတက်တဲ့အဲ့တော့စီးပွားရေးတက်ခြင်းလို့လှူကြတယ်တဲ့ဘာတက်ခြင်းလို့လှူတယ်လဲအဲ့တော့ယဟန္တာရှင်မြတ်လို့သမုတ်တဲ့တန်ဃာတော်ရှင်မြတ်တွေကိုကိုကစီးပွားရေးတက်ခြင်းလို့လှူတာဟာလောဘလားကုသိုလ်လားနောက်တစ်ခါဘုန်းကြီးတို့ဘာပြောမလဲဆိုတော့တန်ဃာတော်ရှင်မြတ်တွေကိုလှူလို့ရှိရင်နောက်ဘဝနတ်ပြည်ရောက်မှာဒီဘဝမှာလည်းပဲစီးပွားရေးတွေတက်တယ်လက်ငင်းကျိုးပေးတယ်ဆိုပြီးတော့ကိုယ့်ရဲ့စီးပွားရေးတက်ဖို့အတွက်ကိုယ့်ရဲ့နောက်ဘဝနတ်ပြည်ရောက်ဖို့အတွက်ဒါမျိုးတွေရည်မှန်းပြီးတော့လုပ်တယ်ဆိုလို့ရှိရင်အဲ့တော့ကိုကျိုးအတွက်ရည်မှန်းလှူရာရောက်တယ်တဲ့ဘသူကျိုးအတွက်လှူဒန်းတာလဲအဲ့တော့ဆရာတော်ဘုရားကြီးတွေကအကျိုးကြီးမအောင်လှူပါဆိုတာကိုကိုယ့်အတွက်ပဲကြည်ပြီးတော့လှူတော့လောဘတွေဖြစ်သွားပါတယ်လောဘဖြစ်တာကိုလောဘဖြစ်မှန်းမသိတော့မောဟတရားတွေလည်းပဲဖြစ်သွားပါတယ်နောက်ပြီးတော့ကိုကဆူတောင်းတဲ့အတိုင်းကိုထင်ပြီးမှန်းတဲ့အတိုင်းစီးပွားရေးကမတက်ဘူးဆိုတော့ဒေါသတွေဘာတွေဒေါမနတတွေနှလုံးမသားရတာတွေဖြစ်သွားနိုင်ပါတယ်အဲ့တော့ဒါမျိုးလူတွေဟာကိုယ့်အတွက်အကျိုးတကယ်ကြီးသလားအကျိုးသေးသလားဆိုရင်အကုသိုလ်တွေဖြစ်တဲ့အတွက်အကျိုးမကြီးဘူးလို့ပဲပြောရပါမယ်အကုသိုလ်ဖြစ်တဲ့အတွက်ဘာမကြီးဘူးလဲပုထုဇဉ်တွေရဲ့မျက်စိကတော့အတ္တမျက်စိတွေသိပြီးတော့ကိုကျိုးအတွက်အတ္တမျက်စိတွေကြည်တက်ပြီးတော့ကြည်လိုက်တော့ငါတို့ဒီလိုလှူမှအကျိုးကြီးမှာဆိုပြီးတော့အကျိုးကြီးအောင်လှူပါဆိုတဲ့ဆုံးမစကားလေးကိုပဲကိုယ့်အတွက်အကျိုးကြီးအောင်ဆိုလှူလိုက်တယ်တကယ်တော့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာလောဘဒေါသမောဟတွေခြံရံသွားတဲ့အတွက်အဲ့ဒီကုသိုလ်ကမတန်ရှင်းတော့ပါဘူးအဲ့ဒီကုသိုလ်ဟာဘာမဖြစ်တော့ဘူးလဲမတန်ရှင်းတဲ့ကုသိုလ်ဟာနိဗ္ဗာန်ကိုရောက်စေနိုင်သလားမရောက်စေနိုင်ဘူးနိဗ္ဗာန်ဆိုတာကိလေသာကင်းတဲ့နေရာကိလေသာတွေနဲ့တကွာဖြစ်နေတဲ့အလှူမျိုးဟာကိုကျိုးအတွက်ကြည့်ပြီးတော့လောဘဒေါသမောဟတွေနဲ့လှူတဲ့အလှူမျိုးဟာနိဗ္ဗာန်တည်းမရောက်စေနိုင်ပါဘူးလောကီချမ်းသာတွေနဲ့ပြင်အဆုံးသတ်သွားတယ်တဲ့ဒါကြောင့်ဘုန်းကြီးတို့အကျိုးကြီးမအောင်လှူပါဆိုတာဘုန်းကြီးတို့ကိုယ့်အတွက်အကျိုးကြီးမအောင်ပြောတာမဟုတ်ပါဘူးတချို့ကလည်းပဲဘယ်ဖရာကဆူတောင်းပြည့်တယ်ဆူတောင်းပြည့်တဲ့ဖရာသွားပြီးတော့လှူတယ်ဆိုလို့ရှိရင်ဒါတွေကကိုကျိုးရှေးရှုတာတဲ့ဘယ်သူကျိုးရှေးရှုတာလဲအဲ့တော့အကျိုးကြီးမအောင်လှူပါဆိုတာကိုယ့်အတွက်အကျိုးကိုရှေးရှုပြီးတော့လှူတဲ့အခါမှာတကယ်အကျိုးမကြီးမားမဲ့နဲ့နိဗ္ဗာန်ကိုရောက်စေနိုင်မှအကျိုးကြီးမားတယ်လို့ခေါ်ရပါတယ်ခုတော့ဒီကုသိုလ်တွေကနိဗ္ဗာန်ကိုမရောက်စေနိုင်ဘူးအကုသိုလ်တွေနဲ့ရောပြွမ်းနေတဲ့အခါမှာပစ္စည်းတာကုန်သွားတယ်ဒုံရင်ဖြစ်ပြီးတော့လောကီချမ်းသာလောက်မြောက်နဲ့အဆုံးသတ်သွားပါတယ်တဲ့အဲ့တော့အကျိုးကြီးမအောင်လှူပါဆိုတဲ့စကားကိုကောက်ချက်ချလို့ချင်းဘုန်းကြီးတို့ဘယ်လိုလှူရမလဲဆိုတော့ယနေ့တရားဓမ္မတွေတန်ဃာတော်ရှင်မြတ်တွေကိုအမြဲတမ်းစွမ်းအားရှိသမျှလှူသလားမလှူဘူးလားမေးရင်လှူနေကြတယ်နောက်ပြီးတော့မြတ်စွာဘုရားကိုလည်းပဲညစဉ်တက်နိုင်တယ်မြတ်ရှင်မခိုးဘူးလားခိုးသလားအဲ့တော့အကျိုးကြီးမအောင်လှူပါအကျိုးကြီးမအောင်နေပါဆိုတာဘာကိုပြောတာလဲဆိုတော့တန်ဃာတော်ရှင်မြတ်တွေကိုလှူလို့ရှိရင်တန်ဃာတော်ရှင်မြတ်တွေငါတို့လှူဒန်းလိုက်တဲ့သင်္ကန်းကိုဝတ်ယုံပြီးတော့အဆက်ကြောင်များဖုံလွှမ်းနိုင်ကြပါစေငါတို့လှူဒန်းလိုက်တဲ့သင်္ကန်းကိုဝတ်ပြီးတော့ကျမ်းမာရေးကောင်းပြီးတော့အချမ်းဘူးတွေကိုပယ်ဖြောက်ပြီးတော့သာသနာ့လုပ်ဖြစ်တဲ့ဇာတင်ဇာချတရားဟောတရားပြဖျားဟုတ်ပြုမေတ္တာပွားတရားရှုမှတ်မှုတွေလုပ်ပြီးတော့သာသနာတော်ကြီးကိုလည်းပဲတရက်စာချလို့ရှိရင်တရက်သာသနာတော်ကြီးရှေ့အောင်ဆောင်ရွက်နိုင်ပါစေဆိုတဲ့စိတ်နဲ့သာသနာတော်ကြီးရှေ့သွားအောင်သာသနာတော်ကြီးစီပင်သွားအောင်တန်ဃာတော်ရှင်မြတ်တွေအလှူခံပုဂ္ဂိုလ်တွေချမ်းသာသွားအောင်ဒီလိုအကျိုးကြီးမားပါစေဆိုတဲ့စိတ်နဲ့လှူလို့ရှိရင်အဲ့ဒီအလှူရှင်ရဲ့နှလုံးသားထဲမှာကုသိုလ်တွေဖြစ်နေသလားအကုသိုလ်ဖြစ်သလားအဲ့ဒီကုသိုလ်တွေကနိဗ္ဗာန်ထိရောက်စေတတ်တယ်တဲ့ဘယ်ထိရောက်စေတတ်တယ်လဲနိဗ္ဗာန်ထိရောက်စေတတ်တော့အဲ့ဒီကုသိုလ်ဟာအကျိုးကြီးမားသလားအကျိုးနည်းသလားဒါကြောင့်မို့ရှေးသူတော်ကောင်းတွေကဆရာတော်ဘုရားကြီးတွေကလှူတဲ့အခါမှာတဲ့ကိုယ့်ရဲ့ငွေဟာတကယ်ချွေးနဲ့သွေးနဲ့ရှာဖွေထားရတာယခုခေတ်ဆိုရင်စီးပွားရေးရှာရတာမလွယ်ပါဘူးအဲ့ဒီလိုချွေးနဲ့သွေးနဲ့ရှာထားရတဲ့စီးပွားရေးတွေကိုလှူဒန်းတဲ့အခါမှာအကျိုးကြီးမအောင်လှူဒန်းပါဆိုတာကိုယ့်အတွက်ကြိုးကြီးမအောင်ပြောတာလားသာသနာတော်ကြီးအတွက်ပြောတာလားသာသနာတော်ကြီးရှေးပါစေသာသနာတော်ကြီးတန်ဃာတော်ရှင်မြတ်တွေစာသင်စာချဆက်လုပ်ပြီးတော့ရှေးအောင်ထမ်းရွက်နိုင်ပါစေသာသနာတော်ကြီးနဲ့ထိတွေ့ဆက်ဆံခွင့်ရတဲ့နိုင်ငံသားတွေအပါအဝင်ဒီပုဂ္ဂိုလ်တွေလည်းပဲ
သာသနာတော်ကြီးကိုမှီပြုပြီးတော့တရားဓမ္မတွေသိပြီးအပေတကပိတ်ကြပါစေအဲ့ဒီလောက်အကျိုးထိမှန်းပြီးတော့လှူဒန်းလို့ရှိရင်ဘုန်းကြီးတို့အလှူရှင်ရဲ့နှလုံးသားထဲမှာမေတ္တာတရားစတဲ့ကုသိုလ်တရားတွေဖြစ်သွားပါတယ်အဲ့ဒီလိုမေတ္တာတရားကုသိုလ်တရားတွေဝန်းရံပြီးတော့လှူတဲ့ကုသိုလ်ဟာအကုသိုလ်တွေမရောပြွမ်းတဲ့အတွက်နိဗ္ဗာန်ထိရောက်စေတတ်ပါတယ်နိဗ္ဗာန်ထိရောက်စေတတ်တဲ့ကုသိုလ်ရဲ့အကျိုးဟာကြီးမားတဲ့အကျိုးရှိတယ်ဆိုတာဒါမျိုးလေးကိုဘုန်းကြီးကသိစေခြင်းပါတယ်ဒါမှလည်းပဲဘုန်းကြီးတို့စောစောကပြောသလိုအနင်္ဂနတဘောတတနေဆံသူစီကဝေတိနောတဲ့နတ်သမီးကပြောတာရှင်ရသေးတဲ့လောဘဒေါသမောဟစတဲ့အပြစ်ကင်းတဲ့တင်ရသေးလူပုဂ္ဂိုလ်များအတွက်နေဆံသူစီကဝေတိနောအမြဲတမ်းလောဘဒေါသမောဟစတဲ့အညစ်အကြေးတွေရဲ့စင်ကြယ်တဲ့နိဗ္ဗာန်ကိုရှာမိနေတဲ့တင်ရသေးလူပုဂ္ဂိုလ်မျိုးအတွက်အကုသိုလ်တွေဟာနည်းနည်းပါးပါးလေးပါအကုသိုလ်တွေကတာမီးဖြားလောက်ပဲရှိပါတယ်လို့ဒါမျိုးထင်မသေးသင့်ပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုသေးသေးမွားမွားအကုသိုလ်တွေကလည်းပဲဖြစ်ပါများလာလို့ရှိရင်နိဗ္ဗာန်ကိုမရောက်စေတတ်ပါဘူးတိတ်ပြီးတော့တိမ်တိုက်ကြီးအလားကြီးကြီးမားမားဖြစ်သွားတတ်ပါတယ်တဲ့နည်းနည်းလေးကနေစုပြီးတော့အများကြီးထိဖြစ်သွားတတ်ပါတယ်ထင်ရှားလာတတ်ပါတယ်ဒါကြောင့်မို့အကုသိုလ်ကိုမပြုပါနဲ့လို့နတ်သမီးကပြောတာပါအဲ့တော့ဘုန်းကြီးတို့ဒီနေရာမှာစောစောကပြောသလိုဗုဒ္ဓဘာသာဝင်တွေဟာနိဗ္ဗာန်ကိုအလိုရှိလို့ဒါနသီလဘာဝနာကိုပြုနေကြတယ်နိဗ္ဗာန်တရားကိုလိုချင်ကြတယ်လောဘဒေါသမောဟတရားတွေကကင်းကျင်ကြတယ်ဒီအပြစ်တွေကင်းပြီးတော့နိဗ္ဗာန်ကိုမျက်မှောက်လိုချင်ကြတယ်အဲ့တော့လိုချင်တော့ဘုန်းကြီးတို့ဒါနပြုတဲ့နေရာမှာလည်းပဲအပြစ်ကင်းအောင်ပြုရတယ်တဲ့ဘယ်လိုပြုရမလဲစောစောကဘုန်းကြီးပြောပြီးပြီနောက်ဘုရားရှိခိုးတဲ့နေရာမှာလည်းပဲအပြစ်ကင်းအောင်ဘုရားရှင်ရဲ့ဂုဏ်တော်မြတ်စွာဘုရားဟာကိလေသာတွေကင်းတော်မူတယ်ကိလေသာတွေကင်းတော်မူတဲ့အတွက်လူတွေနဲ့တည်းပူဇော်ကြတယ်ငါလည်းပဲကိလေသာကင်းတဲ့မြတ်စွာဘုရားကိုပူဇော်လိုက်တဲ့အတွက်ငါရဲ့နှလုံးသားထဲမှာအခိုက်တန့်အားဖြင့်လောဘဒေါသမောဟတွေကင်းနေတယ်အဲ့ဒီလိုလောဘဒေါသမောဟကင်းအောင်မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုမှန်းပြီးတော့ပူဇော်မယ်ဆိုပြီးတော့ရှ िख ိုးလို့ရှိရင်လည်းပဲဘုန်းကြီးတို့ဘုရားရှ िख ိုးတာဗုဒ္ဓနုတ္တိဘာဝနာကိုကြောင်းပြုပြီးတော့ကုသိုလ်တွေဖြစ်ပွားပါတယ်အဲ့ဒီကုသိုလ်တွေဒီအကုသိုလ်တွေကင်းနေတဲ့အတွက်နိဗ္ဗာန်ထိရောက်စေတတ်တယ်အဲ့ဒါအကျိုးကြီးတယ်တဲ့ဒီလိုမှမဟုတ်ဘဲနဲ့ဘုန်းကြီးတို့သူများသူ့လိုကိုလိုပဲဒီဖះကဆူတောင်းပြည့်တယ်ဒီဖះကအလိုပြည့်တယ်ဒီလိုစိတ်တွေနဲ့သွားပြီးတော့စီးပွားရေးဖြစ်ခြင်းလို့အိမ်တော်ရေးအဆင်ပြေခြင်းလို့ဒီစိတ်ကလေးနဲ့သာသွားပြီးတော့လှုပ်လို့ရှိရင်ဘုန်းကြီးတို့ဘာဖြစ်မလဲအကုသိုလ်ဖြစ်မယ်တဲ့ဘာဖြစ်မလဲမေးရင်အဲ့ဒီလိုဖះဖူးနည်းကအကုသိုလ်တွေနဲ့ဝန်းရံနေတော့အကုသိုလ်စင်ကြယ်တဲ့နိဗ္ဗာန်ကိုရောက်စေနိုင်မလားမရောက်စေနိုင်ဘူးလားမရောက်စေနိုင်ဘူးတဲ့ဒါကြောင့်ဘုန်းကြီးတို့ဒါလေးတွေကလည်းပဲတတိထားသင့်ပါတယ်ကောင်းပြီအဲ့ဒီလိုနိဗ္ဗာန်ကိုလိုရှိတဲ့ပုဂ္ဂိုလ်တွေဟာအကုသိုလ်သေးသေးမွားမွားတွေကိုလည်းပဲဘုန်းကြီးတို့ရှောင်ကျင်တဲ့နေဒါနပြုလို့ရှိရင်လည်းပဲဘလို့စိတ်ထားနဲ့ပြုရင်အကုသိုလ်ဖြစ်တယ်ဘလို့စိတ်ထားနဲ့ပြုရင်လောဘဖြစ်တယ်ဘလို့စိတ်ထားနဲ့လုံးဝမေတ္တာတရားတွေနဲ့ဖြစ်ပွားပြီးတော့နိဗ္ဗာန်ထိရောက်စေတတ်တယ်လို့ဒါမျိုးလေးတွေဘုန်းကြီးတို့သိပြီးတော့လှူလို့ရှိရင်အကုသိုလ်သေးသေးမွားမွားလေးတွေလည်းပဲမဖြစ်တော့ပါဘူးဒီလိုမှမဟုတ်ဘဲနဲ့သိမ်းရာချီပြီးတော့လှူလိုက်တာဘသူဖြင့်သိမ်းရာချီပြီးတော့ကုံသွားတာပဲသူ့ရဲ့လူမှလည်းပဲဘယ်ပုဂ္ဂိုလ်ကြီးကကြွလာတာဆရာတော်တွေကလည်းပဲဘလို့ဆရာတော်မျိုးတွေပင့်တာဒါပေမဲ့သူ့ရဲ့နှလုံးသားထဲမှာဒီဆရာတော်တွေမကြွလို့သူ့မှာဂုံမရှိမှစိုးရိမ်တာဘယ်ပုဂ္ဂိုလ်ကြီးတွေမကြွလို့သူ့ရဲ့အလူမှမျက်နှာငယ်မှစိုးရိမ်တာဒါတွေကဒေါမနတတွေနောက်ပြီးတော့ဒီလိုလှူဒန်းလိုက်တဲ့အတွက်အလူတကာကြီးကဘလို့လှူလိုက်တာသိန်းဘလောက်ကုန်တာဆိုပြီးသူများချီးကျူးခံကျင်တာဒီလိုစိတ်တွေနဲ့တာလှူလို့ရှိရင်သူ့ရဲ့ကုသိုလ်ဟာသိန်းရာချီကုန်ပြီမဲ့အကုသိုလ်တွေရောပြွမ်းနေသလားမရောပြွမ်းဘူးလားမေးရင်အကုသိုလ်ရောပြွမ်းနေတဲ့ပုဂ္ဂိုလ်ဟာငွေတွေသိမ့်ချီပြီးတော့လှူဒါနာကြီးကြီးကျယ်ပါတယ်ပြောပေမဲ့လို့အဲ့ဒီလိုအကုသိုလ်လေးတွေရောပြွမ်းနေတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့ကုသိုလ်ဟာသိမ့်ရာချီကုန်ပြီမဲ့နိဗ္ဗာန်ကိုမရစေနိုင်ဘူးတဲ့နိဗ္ဗာန်ကိုရစေနိုင်သလားမရစေနိုင်ဘူးလားဒါကြောင့်မို့အကုသိုလ်သေးသေးမွားမွားလေးရစပြီးတော့ရှောင်ကျင်ပါမယ်တဲ့ဒါနတ်သမီးရဲ့စကားကိုကောက်ချက်ချလို့ရှိရင်ဒါပဲရပါတယ်ကဲအားလုံးပြန်စို့သေးသေးမွားမွားအပြည့်များမဖြစ်ပွားအောင်နေသင့်တယ်သေးသေးမွားမွားအပြည့်များမဖြစ်ပွားအောင်နေသင့်တယ်ဒါကြောင့်မို့နိဗ္ဗာန်လိုချင်ပါတယ်နိဗ္ဗာန်လိုချင်ပါတယ်ဆိုရင်ဆူတောင်းရုံနဲ့မပြီးပါဘူးဒါနပြုလို့ရှိရင်လည်းပဲသေးသေးမွားမွားအကုသိုလ်ပြည့်ကလေးတွေဘလို့လူရင်အကုသိုလ်ဖြစ်တယ်ဘလို့လှူလို့ရှိရင်အကုသိုလ်တွေကင်းတယ်နိဗ္ဗာန်ကိုရစေတတ်တယ်ဆိုတဲ့ဒီစိတ်ဓာတ်ကလေးတွေသိပြီးတော့လှူမှသေးသေးမွားမွားအကုသိုလ်လေးတွေကင်းပြီးတော့မိမိတို့လိုချင်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်တဲ့ဘာကိုမျက်မှောက်ပြုနိုင်မလဲနောက်ပြီးတော့သီလဆောက်တည်ရင်လည်းပဲဒီတိုင်းပဲ
တီလာဆောက်တည်တဲ့အခါမှာဘုန်းကြီးတို့ငရေကြီးမှာကြောက်လို့ဒါမျိုးဆောက်တည်တဲ့အကျင့်လေးတွေကိုယ့်ရဲ့သားသမီးလေးတွေကိုယ့်ရဲ့မျိုးဆက်လေးတွေကိုဒါမျိုးမဖြစ်စေရပါဘူးနောက်ပြီးတော့ဟာတီလာဆောက်တည်မှနတ်ပြည်ရောက်မှာဒါမျိုးစိတ်နဲ့လည်းပဲမဆောက်တည်ရအောင်ဘုန်းကြီးတို့တီလာဆောက်တည်မှာနတ်ပြည်ရောက်မှာဆိုရင်နတ်ပြည်ရောက်ခြင်းတဲ့စိတ်ဟာလောဘလားကုသိုလ်လားနောက်ပြီးတော့ငရေကြီးမှာကြောက်လို့ဆိုတာကုသိုလ်လားဒေါသတရားလားကြောက်တယ်ဆိုတာဒေါသတရားပဲဒါကြောင့်မို့ကိုယ့်ရဲ့သားသမီးမျိုးဆက်လေးတွေတေးသေးမွားမွားအကုသိုလ်ကနေမဖြစ်စေအောင်မိမိတို့ကဘာလုပ်မလဲကိုယ်တိုင်လည်းပဲသီလဆောက်တည်လို့ရှိရင်ကိုချင်းစာတရားမေတ္တာတရားထားရတယ်တဲ့အဓိကအပြင်မေတ္တာတရားထားရပါတယ်ဘာတရားထားရမလဲဒါကိုဘုန်းကြီးတို့ကိုချင်းစာတရားလို့လည်းပဲသုံးတယ်ဘယ်လိုလဲပဲသုံးတယ်လဲအဲ့တော့သီလဆောက်တည်တဲ့အခါမှာငရေကြီးမှကြောက်လို့ဝတ်လိုက်မှကြောက်လို့နောက်ဘဝနတ်ပြည်လိုချင်လို့ဒါမျိုးစိတ်ဓာတ်တွေကလောဘဒေါသမကင်းပါဘူးဒါကြောင့်မို့မိဘဖြစ်တဲ့ပုဂ္ဂိုလ်တွေဆရာသမားဖြစ်တဲ့ပုဂ္ဂိုလ်တွေအားလုံးကသီလဆောက်တည်တဲ့အခါမှာဒီလိုသေးသေးမွားမွားနတ်သမီးဟာဘုန်းကြီးတို့ယသိကိုသေးသေးမွားမွားအကုသိုလ်လေးတွေမဖြစ်အောင်နေပါနိဗ္ဗာန်ဆိုတဲ့စင်ကြယ်တဲ့တရားကိုလိုချင်ရင်သေးသေးမွားမွားအကုသိုလ်လေးတွေမဖြစ်အောင်ကျင့်သုံးသင့်ပါတယ်လို့ပြောတယ်လို့ကိုယ့်ရဲ့မိသားစုလည်းပဲဒါနလုပ်တဲ့အခါမှာလည်းပဲအကုသိုလ်လေးတွေမဖြစ်အောင်သီလဆောက်တည်တဲ့အခါမှာလည်းပဲကိုချင်းစာတရားမေတ္တာတရားနဲ့ဆောက်တည်မှဘုန်းကြီးတို့သေးသေးမွားမွားအကုသိုလ်လေးတွေဟာမဝင်နိုင်မဲ့ဖြစ်ပါတယ်ဘုန်းကြီးတို့ဘယ်လိုလဲဆိုတော့သူများအသက်ချင်းရှောင်ကျင်လို့ရှိရင်ငါငရဲကြီးလိုက်မယ်ငါဝတ်လိုက်လိုက်မယ်နင်ငရဲကြီးလိုက်မယ်မသက်နဲ့လို့ကလေးတွေကိုပြောမယ်အစားကိုချင်းစာတရားမေတ္တာတရားလေးထားပါမယ်အဲ့တော့ငါသားတို့သမီးတို့ကိုရိုက်လို့ရှိရင်ကြိုက်သလားမကြိုက်ဘူးလားဒါမျိုးလေးမေးကြည့်လိုက်အဲ့တော့ကလေးတွေကကိုရိုက်ရင်ကြိုက်မလားမကြိုက်ဘူးလားဒီလိုပဲတတ္တဝါတွေဟာကိုကနေတက်လိုက်တဲ့အခါသူတို့လည်းမကြိုက်ဘူးသေရမှာသူတို့လည်းပဲကြောက်တယ်အဲ့တော့သူတို့ငါတက်နိုင်တယ်မြနာကျင်ခြင်းကအလိုမရှိတယ်လို့ငါဟာလည်းပဲသူများရဲ့အသက်ကိုအသက်မခံခြင်းတယ်လို့ဟောဒီတတ္တဝါတွေကလည်းပဲသေခြင်းမှမဟုတ်ဘူးအရိုက်ခံခြင်းမှမဟုတ်ဘူးအဲ့တော့ငါပါဏာတိပါဒသီလကနေရှောင်ကျင်လိုက်တဲ့အတွက်တတ္တဝါလေးတွေကျမ်းမာကြပါစေချမ်းသာကြပါစေလို့မေတ္တာတရားနဲ့ဆောက်တည်သင့်တယ်တဲ့ဘာတရားနဲ့ဆောက်တည်သင့်တယ်လဲအဲ့ဒီလိုပုဂ္ဂိုလ်မျိုးရဲ့နှလုံးသားထဲမှာကုသိုလ်တွေဖြစ်မလားအကုသိုလ်ဖြစ်မလားကုသိုလ်ဖြစ်လို့ရှိရင်ဘယ်ကိုမြန်မြန်ရောက်စေနိုင်တယ်လဲစောစောကစောက်တည်တဲ့ပုဂ္ဂိုလ်ကြတော့ကိုချင်းစာတရားတော့မရှိဘူးကိုဝိုးလိုက်မှဆိုလို့ငရဲကြီးမှဆိုလို့နတ်ပြည်မရောက်မှဆိုလို့နတ်ပြည်လိုချင်လို့ဒါမျိုးစောက်တည်တယ်ဆိုရင်အဲ့ဒီချင်းဆိုတဲ့စကားတွေကလောဘဒေါသတရားတွေပါအဲ့ဒီလောဘဒေါသဆိုတဲ့ချင်းတရားတွေကြိုက်လို့ရှိရင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအဲ့ဒီအကုသိုလ်ဖြစ်လို့ချင်းအဲ့ဒီသီလဆောက်တည်တဲ့ကုသိုလ်ကနိဗ္ဗာန်ကိုမျက်မှောက်ပြုစေနိုင်မလားမပြုနိုင်ဘူးလားဒါလေးတွေကိုကလေးတွေကိုနားလည်အောင်ခွဲခြားပြီးတော့ပြောရပါတယ်ဘုန်းကြီးတို့သုဒ္ဓမေရိယတိက္ခာပုဒ်လည်းဒီတိုင်းပဲသုဒ္ဓမေရိယတိက္ခာပုဒ်ကိုတောက်တယ်ဆိုရင်ငါတောက်ချင်တာမတောက်ရလို့ရှိရင်မနေနိုင်ဘူးဆိုပြီးတော့ငါဆွဲတွေရတိတ်ကြီးနေလို့ရှိရင်မိသားစုတွေဇနီးတွေမျက်ရည်နဲ့မျက်ကွက်သားသမီးတွေဆိုလို့ရှိရင်သူကတော့အယက်သမားသားသမီးပဲမျက်နှာမငယ်ဘူးလားငယ်သလားမေးရင်မိဘတွေလည်းပဲစိတ်ချမ်းသာမလားစိတ်ဆင်းရဲမလားအဲ့တော့ငါတယောက်ချမ်းသာခြင်းတဲ့အတွက်ဒီအရက်ကိုတောက်နေတာအဲ့တော့ငါဒီတယောက်ချမ်းသာဖို့အတွက်တောက်နေတဲ့အတွက်သူများတွေစိတ်ဆင်းရဲကြတယ်အဲ့တော့ငါအရက်ကနေပြီးတော့တောက်ခြင်းကနေရှောင်ကျင်လိုက်မယ်ငါရက်တောက်ခြင်းရနေပြီးတော့ရှောင်ကျင်လိုက်လို့ဒီသီလလေးတစ်ပါးစောက်တည်လိုက်လို့ချင်းငါရဲ့ဇနီးစိတ်ချမ်းသာပါစေငါရဲ့မိဘတွေမျက်နှာမပြတ်ပါစေနဲ့ငါရဲ့သားသမီးတွေအရက်သမားရဲ့သားသမီးလို့ခေါ်ဆိုခြင်းမှာဘေးမှာကင်းဝေးကြပါစေဆိုလို့ချင်းအဲ့ဒါမေတ္တာတရားကိုချင်းစာတရားလို့ခေါ်ရပါတယ်ဘာတရားလို့ခေါ်တယ်လဲအဲ့ဒီလိုစိတ်တဲ့မျိုးနဲ့စောက်တည်လိုက်တဲ့သီလကုသိုလ်ဟာကုသိုလ်တွေချမ်းရံသလားအကုသိုလ်တွေချမ်းရံသလားကုသိုလ်ချမ်းရင်ဘယ်ကိုရောက်စေတတ်တယ်လဲဒါလေးတွေကိုဘုန်းကြီးတို့ကလေးတွေမိသားစုကစားပြီးတော့ကိုယ်တိုင်ကစပြီးတော့သီလဆောက်တည်လို့ချင်းလည်းပဲကိုချင်းစာတရားမေတ္တာတရားဒီတရားလေးတွေနဲ့ဆောက်တည်ရပါတယ်ကလေးတွေသွားပြီးတော့ငရဲကြီးလိုက်မယ်ဒါမျိုးလောက်တာတဲ့ကိုချင်းစာတရားနှလုံးသားထဲမှာကိန်းအောင်လောက်တာဟာကလေးတွေအတွက်ပို့ပြီးတော့နိဗ္ဗာန်ကိုရောက်စေတတ်တယ်ဆိုတာဒါဘုန်းကြီးကဓမ္မလက်ဆောင်ဖြစ်နေပေးပါတယ်ဒါကြောင့်သီလဆောက်တည်တဲ့နေရာမှာလည်းပဲအကုသိုလ်လေးတွေသေးသေးမွားမွားပါဒီစိတ်ကလေးထားယုံနဲ့အကုသိုလ်လေးဖြစ်ယုံနဲ့ဘာမှမဖြစ်ပါဘူးလို့မတွေးသင့်ပါဘူးဒီအကုသိုလ်လေးတွေကလည်းပဲကောင်းကျိုးပေးတဲ့အခါမှာနိဗ္ဗာန်တည်မပေးဘဲနဲ့လူဘဝနတ်ဘဝဒီချမ်းသာလောက်နဲ့ကုံဆုံးပြီးတော့မိမိတို့ရဲ့သီလဆောက်တည်တာမြတ်စွာဘုရားသာသနာတော်ကြီးနဲ့တွေ့ပြီးတော့အသိဉာဏ်ရှိရှိနဲ့သီလဆောက်တည်ပါသင်လျက်နဲ့
သိဉာဏ်မပါဘဲနဲ့မေတ္တာတရားမပါဘဲနဲ့ကိုချင်းစာတရားမပါဘဲနဲ့သီလဆောက်တည်လိုက်တဲ့အတွက်ကိုယ့်ရဲ့သီလဟာလောကကျိုးများနဲ့ဆုံးသက်သွားပြီဆိုရင်အဲ့ဒါနစ်နာချက်ကြီးပဲပါချက်ကြီးလည်းမေးရင်သာသနာနဲ့တွေ့တဲ့ချိန်မှာနိဗ္ဗာန်ကိုရောက်စေတတ်တဲ့သီလကုသိုလ်မျိုးဖြစ်တဲ့တဲ့ဒါကြောင့်ဘုန်းကြီးတို့တေးသေးမွားမွားအကုသိုလ်လေးတွေလည်းပဲပယ်သင့်ပါတယ်နောက်ဘာဝနာပွားတဲ့အခါမှာလည်းပဲဒီတိုင်းပဲပေါ့ဘာဝနာပွားတဲ့အခါမှာတချို့ပုဂ္ဂိုလ်တွေကရိတ်တာသွားလို့ရှိရင်ဘေးရင်ဆရာကရရချေတဲ့သဘောနဲ့ဘယ်မှာသွားပြီးတော့တရားဘဏ္ဍရဲ့အားထုတ်ဓမ္မအိမ်အောင်ရေးဆင်ပြေမှာဓမ္မစီးပွားရေးဆင်ပြေမှာဆိုရင်ဒီစိတ်နဲ့သွားလို့ရှိရင်ဘုန်းကြီးတို့ကုသိုလ်စိတ်ချမ်းရံသလားအကုသိုလ်စိတ်ချမ်းရံနေသလားအကုသိုလ်စိတ်ချမ်းရံရင်နိဗ္ဗာန်ကိုမြန်မြန်မျက်မှောက်ပြုစေနိုင်သလားမပြုနိုင်ဘူးလားဒါမျိုးမလုပ်ရဘူးအဲ့တော့ဘုန်းကြီးတို့တရားရှုမှတ်တယ်ဆိုတာငါဇွဲတွေကင်းဖို့ရှုမှတ်တာတဲ့ဘာဇွဲကင်းဖို့လဲတရားရှုမှတ်တဲ့ပုဂ္ဂိုလ်ကသူ့ရဲ့ဝင်လေထွက်လေတွေကိုရှုနေလို့ရှိရင်အဲ့ဒီချိန်မှာခါတိုင်းကဆိုရင်စကားပြောရင်ငါပြောတာမြင်လို့ရှိရင်ငါမြင်တာဘသူကငါ့ကိုဆဲတာအဲ့တော့ငါဇွဲတွေကခါတိုင်းခါမှာပါနေပါတယ်တရားရှုမှတ်နေတဲ့ပုဂ္ဂိုလ်ဟာဘုန်းကြီးတို့တရားရှုမှတ်နေလို့ဝင်လေထွက်လေလေးရှုနေတယ်ဆိုလို့ရှိရင်ဝင်လေထွက်လေလေးကိုမှတ်နေတဲ့အချိန်မှာဝင်လေထွက်လေလေးဟာယုတ်တရားတဲ့ဝင်လေထွက်လေကဘာတရားလဲအဲ့ဒီဝင်လေထွက်လေလေးကိုနောက်ကသိနေတာကနံတရားလို့ခေါ်တယ်သိနေတာလေးကဘာတရားလဲအဲ့တော့တရားရှုမှတ်နေတဲ့ပုဂ္ဂိုလ်တယောက်ဟာငါလို့စွဲနေသလားငါစွဲကလွတ်နေသလားဘုန်းကြီးတို့ငါစွဲရလွတ်လို့ရှိရင်အဲ့ဒါကိလေသာကင်းတော့တာပဲငါစွဲကလွတ်ရင်ဘာကင်းတယ်လဲဘုန်းကြီးတို့စဉ်းစားကြည့်ပေါ့လူတယောက်ကနေပြီးတော့ကိုယ့်ကိုဆဲရင်ဆဲလိုက်တယ်ထားပါတော့ဒီကောင်ငါ့ကိုဆဲတယ်ငါသမီးကိုစော်ကားတယ်ငါသားကိုစော်ကားတယ်ဆိုရင်ဒေါသဖြစ်မလားမဖြစ်ဘူးလားအဲ့ဒါဘာဇွဲကြီးလို့လဲဒီလိုမှမဟုတ်ဘဲနဲ့ကိုကနေပြီးတော့ဘေးမှာထိုင်နေတယ်လူတယောက်ကနေပြီးတော့အခြားလူတယောက်ကိုနဲ့ဆွေမျိုးမတော်တဲ့လူကိုဆဲတယ်ဆိုလို့ရှိရင်ငါဇွဲပါသေးသလားငါသားကိုဆဲတာငါသမီးကိုစော်ကားတာဆိုတဲ့စိတ်မရှိရင်အကုသိုလ်ကြီးကြီးကျယ်ကျယ်တွေဖြစ်သေးသလားအဲ့အကုသိုလ်မဖြစ်တာဘာဇွဲကင်းလို့လဲအဲ့တော့တရားရှုမှတ်တာလဲဘာဇွဲကင်းဖို့လဲငါဇွဲကင်းရင်ကိလေသာတွေလည်းကင်းတယ်တဲ့ငါဇွဲကင်းလို့ချင်းအဲ့တော့ဘုန်းကြီးတို့တရားရှုမှတ်နေတဲ့ပုဂ္ဂိုလ်ဟာသူ့ဝင်လေထွက်လေလေးရရုပ်သဘောတရားအစအလယ်ဆုံးကိုသိအောင်လုပ်မှတ်နေတဲ့သိနေတဲ့သဘောတရားလေးရနံသဘောတရားဩလောကမှာနံရုပ်သဘောတရားပဲရှိတယ်ငါဆိုတာမရှိဘူးယောက်ျားဆိုတာမရှိဘူးဆိုတာတွေးစရာကိုမလိုပါဘူးသူဝိပဿနာရှုမှတ်တာတမာရီရလာတာနဲ့မြတ်ဒါမျိုးထင်ရှားလာလို့ရှိရင်ငါဇွဲတွေကင်းလာပါတယ်ငါဇွဲကင်းလာလို့ချင်းခါတိုင်းခါမှာငါဆာလိုက်တာငါမှဆင်းရဲလိုက်တာသူတို့တော့ချမ်းသာလိုက်တာဆိုတဲ့ငါယောက်ျားမိန်းမဒီအသိဉာဏ်တွေကင်းသွားပြီဆိုတော့ဒီပုဂ္ဂိုလ်ကလောဘဒေါသတွေအဖြစ်နည်းသွားပါတယ်လောဘဒေါသတွေဘာဖြစ်နည်းသွားတယ်လဲမေးရင်အဖြစ်နည်းသွားတယ်တဲ့အဲ့တော့လောဘဒေါသနည်းသွားလို့ဒီတရားရှုမှတ်ပါများလာတဲ့ပုဂ္ဂိုလ်ကငါလို့ကိုယ့်ကိုယ်ကိုမထင်တော့ဘူးအမြဲတမ်းရှုမှတ်နေလို့ရှိရင်အမြဲတမ်းယုံ nant သဘောပဲသိနေတော့အဲ့ဒီပုဂ္ဂိုလ်ကငါဇွဲဆိုတဲ့တက္ကာယဒိဋ္ဌိကင်းသွားပါတယ်ငါဇွဲဆိုတဲ့ဘာတရားကင်းသွားတယ်လဲတက္ကာယဒိဋ္ဌိတွေတော်တော်ကြာကြာကင်းရင်အဲ့ဒီပုဂ္ဂိုလ်ကသောတာပန်နဲ့တူတာတဲ့ဘာနဲ့တူတာလဲအဲ့ဒီငါဇွဲထာဝရကင်းသွားတဲ့နေ့ဟာသောတာပန်ဖြစ်တဲ့နေ့ငါဇွဲထာဝရကင်းတဲ့နေ့သည်အဲ့တော့သောတာပန်ဖြစ်သွားရင်ဘုန်းကြီးတို့အရိယာသူတော်ကောင်းတွေကနိဗ္ဗာန်ကိုမျက်မှောက်ပြုသွားပါတယ်ဒါကြောင့်မို့တရားရှုမှတ်တဲ့ခါမှာလည်းပဲငါဇွဲကင်းဖို့ကိလေသာကင်းဖို့ရှုမှတ်တာ9မိနစ်တရားရှုမှတ်ရင်9မိနစ်ငါဇွဲကင်းပြီးတော့9မိနစ်ကိလေသာကင်းတယ်ဆိုပြီးတော့ဒီစိတ်နဲ့ရှုမှတ်ရပါတယ်အဲ့ဒီလိုစိတ်နဲ့ရှုမှတ်လို့ချင်းကိလေသာတွေကင်းပြီးတော့အဲ့ဒီဝိပဿနာဉာဏ်ဟာလည်းပဲကုသိုလ်တွေခြံရံပြီးတော့အမြင်မှန်တွေခြံရံပြီးတော့နိဗ္ဗာန်ကိုမြန်မြန်မျက်မှောက်ပြုစေတယ်တဲ့ဘာကိုမျက်မှောက်ပြုစေတယ်လဲဒီလိုမှမဟုတ်ပဲနဲ့စောစောကရရချေခြင်းလို့အိမ်တော်ရေးပြေးလဲခြင်းလို့စီးပွားရေးတက်ခြင်းလို့ဒီလိုစိတ်တွေနဲ့ဆိုရင်သူ့ရဲ့ဝိပဿနာရှုမှတ်တာဟာတမာရီလည်းရမှာမဟုတ်ပါဘူးအကုသိုလ်တရားတွေလည်းပဲခြံရံနေပါတယ်အကုသိုလ်ခြံရံနေတဲ့ဒီဘာဝနာတရားဟာလည်းပဲနိဗ္ဗာန်ကိုမျက်မှောက်ပြုစေနိုင်မလားမပြုနိုင်ဘူးလားဒါကြောင့်ဘုန်းကြီးတို့သေးသေးမွှားမွှားအကုသိုလ်လေးတွေဟာလည်းပဲဘာဝနာရှုရင်လည်းပဲမဖြစ်စေရပါဘူးတဲ့ဒါကြောင့်အလုံးပြန်စို့သေးသေးမွှားမွှားအပြေများမဖြစ်ပွားအောင်နေသင့်တယ်သေးသေးမွှားမွှားအပြေများမဖြစ်ပွားအောင်နေသင့်တယ်ဒါကြောင့်မို့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းပါတယ်ဆိုတဲ့အမျိုးသားအမျိုးသမီးတွေဟာ
သေသေးမွားမွားအကုသိုလ်လေးတွေကိုဖြစ်အောင်နေရမလားရှောင်ကျင်ရမလားဘုန်းကြီးတို့ဒီနေရာမှာရှင်သာရိပုတ္တကိုတော်မြတ်ကြီးရဲ့အကြောင်းဟာတိတ်ပြီးတော့ကြီးညိုစရာအားကြစရာကောင်းပါတယ်အဲ့တော့ဘလို့ကြီးညိုစရာအားကြစရာကောင်းတယ်လဲဆိုတော့ရှင်သာရိပုတ္တကိုတော်မြတ်ကြီးနဲ့ရှင်မောက္ကလန်ဟာဘုန်းကြီးတို့မြတ်စွာဘုရားဖြစ်ပြီးတော့ဖျားရှင်ဖြစ်ပြီးတော့ဖျားရှင်ဟာ9ဝါမြောက်လောက်မှာရှင်သာရိပုတ္တနဲ့ရှင်မောက္ကလန်တို့လည်းပဲ4ဝါလောက်ရပြီပေါ့အဲ့တော့အဲ့ဒီအချိန်မှာရှင်သာရိပုတ္တနဲ့ရှင်မောက္ကလန်အရတ္တဖလသမပတ်ချမ်းသာကိုခံစားပြီးတော့ငြိမ်းငြိမ်းချမ်းချမ်းနေကြမယ်ဆိုပြီးတော့တောအုပ်တစ်ခုထဲမှာသွားပြီးတော့တောရဆောက်တည်ကြပါတယ်အဲ့တော့တောရဆောက်တည်ရင်းနဲ့အားလုံးလူသူတွေနဲ့ကင်းပြက်စိတ်တရားလည်းပဲကိလေသာတွေကကင်းနေတယ်နိဗ္ဗာန်ကိုမျက်မှောက်ပြုပြီးအာယုံပြုပြီးတော့ဖလသမပတ်တွေဝင်စားနေတဲ့အချိန်မှာရှင်သာရိပုတ္တမှာယောဂတစ်ခုဟာဖြစ်လာခဲ့ပါတယ်။ဘာယောဂလဲမင်းဝမ်းပိုက်မှာဖြစ်တဲ့ဘုန်းကြီးတို့လေနာယောဂတဲ့။ဘာယောဂဖြစ်တယ်လဲ။လေနာယောဂပါဗျာ။ရှင်သာရိပုတ္တလေနာယောဂဖြစ်တော့သိပြီးတော့ဝေဒနာတွေဖြစ်ပါတယ်။အဲ့တော့ဘုန်းကြီးတို့ယဟန္တာမှာသွားပြီးတော့ဒုက္ခမဖြစ်ဘူးမထင်ပါနဲ့။စိတ်မှာဖြစ်တဲ့ယောဂတာမရှိတာကိုယ်မှာဖြစ်တဲ့ဆင်းရဲမှုတွေဘာတွေဒါတွေကတော့ရှိသေးပါသေးတယ်။မြတ်စွာဘုရားလည်းပဲရှင်ဒေဝရကကြောင်ပေါင်းစင်ပြီးတော့ချတဲ့အခါမှာသွေးစိမ့်တည်တဲ့အခါမှာကာယိကဒုက္ခဆိုတဲ့ဒီခန္ဓာကိုယ်မှာဖြစ်ပေါ်တဲ့ဒုက္ခလေးတွေတော့ရှိပါသေးတယ်ဒီဒုက္ခကတော့မတ်နဲ့ပယ်လို့မရပါဘူးအဲ့တော့ရှင်သာရိပုတ္တလည်းပဲလေနာယောဂါတွေဖြစ်ပြီးတော့အိယာထဲမှာလှဲနေရပါတယ်အဲ့တော့ရှင်မောက္ကလန်ကတရားဖလသမပဲဝင်စားပြီးတော့ဝိဝေကယူပြီးတော့ရှင်သာရိပုတ္တတန်ခါစားလာတဲ့အချိန်ညနေချမ်းချိန်မှာရှင်သာရိပုတ္တလှဲနေတာတွေ့တော့အကျိုးကြောင့်မေးကြည့်တော့ရှင်သာရိပုတ္တကလေနာဖြစ်နေတဲ့အကြောင်းပြောပြပါတယ်အဲ့တော့ရှင်မောက္ကလန်ကမေးတယ်ငါရှင်သာရိပုတ္တတဲ့အဲ့တော့သင်ဟာရှေးတုန်းကဒီယောဂဖြစ်ဖူးတဲ့အခါမှာဘလို့ဆင်းနီးနှုံးမြက်နဲ့ပျောက်သွားတယ်လေဘလို့အစားစာတွေနဲ့မြန်ဒီယောဂပျောက်ကင်းဘူးပါတယ်လေလို့ရှင်မောက္ကလန်ကမေးလိုက်ပါတယ်မေးလိုက်တော့ဘုန်းကြီးတို့ရှင်သာရိပုတ္တပြန်ပြီးတော့ဖြေတယ်ငါရှင်မောက္ကလန်တဲ့လူဘဝတုန်းကငါမှဒီယောဂဖြစ်ခဲ့ပါတယ်တပည့်တော်မှာဒီယောဂခံစားခဲ့ရပါတယ်အဲ့ဒီချိန်မှာကျွန်ုပ်ရဲ့မေတော်ကဘာပေးတယ်လဲဆိုတော့ထောဘတ်တို့ပြာတကားတို့နဲ့ရောဆက်ထားတဲ့ရေမရောတဲ့နှုတ်ကနာကိုတိုက်ကြွေးခဲ့ပါတယ်တဲ့အဲ့ဒီရေမပါတဲ့နှုတ်ကနာကိုစားသုံးလိုက်ရတဲ့အတွက်ကျွန်ုပ်ရဲ့လေနာယောဂါပျောက်ကင်းချမ်းသာခဲ့ဘူးပါတယ်လို့ရှင်သာရိပုတ္တကဖြေလိုက်ပါတယ်အဲ့တော့လေနာယောဂါဘယ်သူမှဖြစ်နေတာလဲမေးရင်ရှင်သာရိပုတ္တမှာဖြစ်နေတာတဲ့ဘယ်သူမှဖြစ်နေတာလဲအဲ့တော့ရှင်သာရိပုတ္တတိတ်ပြီးတော့ကာယိကဒုက္ခတွေခံစားရပါတယ်အဲ့တော့ဒီလိုခံစားတော့ရှင်မောက္ကလန်ကဒီလိုမေးလိုက်တဲ့အခါမှာရှင်မောက္ကလန်ငါရှင်သာရိပုတ္တတဲ့ရှိပါစေတင့်မှာဘုံကံရှိလို့ဖြစ်စေကျွန်ုပ်မှာဘုံကံရှိလို့ဖြစ်စေနောက်ရက်မှာဒီရေမရောတဲ့နှုတ်ကနာရာကောင်းရနိုင်ပါတယ်လို့ရှင်မောက္ကလန်ကပြန်ပြီးတော့ပြောကြားလိုက်ပါတယ်အဲ့တော့ရှင်သာရိပုတ္တနဲ့ရှင်မောက္ကလန်ပြန်လည်ပြောကြားနေတဲ့စကားကိုဘသူကကြားသွားတယ်လဲဆိုတော့အဲ့ဒီအရှင်မြတ်ဒီဇင်းကြံလျှောက်တဲ့ဇင်းကြံဥမှာတစ်ပင်တစ်ပင်ရှိတယ်အဲ့ဒီတစ်ပင်မှာစောင့်နေတဲ့နတ်သမီးကကြားသွားပါတယ်အဲ့တော့အဲ့ဒီတစ်ပင်မှာစောင့်နေတဲ့နတ်တစ်ယောက်ကကြားသွားတယ်ပေါ့ကြားသွားတော့သူကဘာဖြစ်လဲဆိုတော့ရှင်သာရိပုတ္တနဲ့ရှင်မောက္ကလန်ကိုသိပြီးတော့ကြည်ညိုတော့ငါမနှက်ဖန်ငါကြရင်ဟောဒီအရှင်မြတ်ဒီအတွက်နှုတ်ကနာကိုရအောင်ငါစီမံမှဖြစ်မယ်စီမံမှတင့်မယ်ဆိုပြီးတော့သူကဘာလုပ်တယ်လဲဆိုတော့အဲ့ဒီကျောင်းမှာကွဲပြောင်းပြီးတော့ရှင်သာရိပုတ္တနဲ့ရှင်မောက္ကလန်ကိုကိုးကွယ်တဲ့အိမ်မှာသွားပါတယ်သွားပြီးတော့အဲ့ဒီကိုးကွယ်တဲ့အိမ်ကသားကြီးဖြစ်တဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ကိုဝင်ပူးပြီးတော့နှိပ်စက်လိုက်တာအဲ့တော့ဆွေမျိုးတွေကဘလူဖန်စားတယ်ထင်ပြီးတော့ဝိုင်းဝန်းပြီးတော့ဆေးကူးကြမယ်ဆိုပြီးတော့စုဝေးလာတဲ့ချိန်မှာအဲ့ဒီနတ်ကဘာပြောတယ်ဆိုတော့တင်တို့တဲ့မနှက်ဖန်မထေရှင်မောက္ကလန်ကြွလာလို့ရှိရင်ဟောဒီလိုပဲထောဘတ်တို့ပြာတကားတို့နဲ့ရောထားတဲ့ရေမပါတဲ့နှုတ်ရည်ကိုစီမံကြပါစီမံပြီးတော့လှူဒန်းကြပါအဲ့ဒီလိုလှူဒန်းမယ်ဆိုလို့ရှိရင်ကျွန်ုပ်ဟာတင်တို့ရဲ့သားရဲ့ခန္ဓာကိုယ်ကနေခွာသွားပါတော့မယ်သူ့ကိုမနှိမ့်ဆက်တော့ပါဘူးလို့ပြောလိုက်ပါတယ်ပြောတော့ဘုန်းကြီးတို့အိမ်သူအိမ်သားဆွေမျိုးတွေကလည်းပဲကျွန်ုပ်တို့ဟာတဲ့အရှင်မြတ်တွေကိုအမြဲတမ်းပဲစီးကပ်ကိုးကွယ်လာတာဆွမ်းကိုအမြဲတမ်းလှူဒန်းလာတာပါတင်မပြောလည်းပဲကျွန်ုပ်တို့လှူနေကြဖြစ်ပါတယ်လို့ဆွေမျိုးတွေကပြောလိုက်တော့အဲ့ဒီနတ်ကနေပြီးတော့အဲ့ဒီသားကြီးရဲ့ခန္ဓာကိုယ်ကနေခွာပြီးတော့သူ့ရဲ့ကြောင်းကိုတစ်ပင်မှာပြန်သွားခဲ့ပါတယ်အဲ့တော့တနေ့တော့ရှင်နောက်ရက်ကျတော့ရှင်မောက္ကလန်ကိုရမြတ်ကြီးရဲ့စောစောထပြီးတော့ရှင်သာရိပုတ္တတန်သွားတယ်ငါရှင်သာရိပုတ္တတဲ့ငါဆုံးကံကြွအောင်မယ်ငါဆုံးကံပြန်လာတဲ့တိုင်အောင်ဟောဒီနေရာမှာနေခဲ့ပါလို့ရှင်မောက္ကလန်ကပြောကြားလိုက်ပါတယ်အဲ့တော့ရှင်မောက္ကလန်ကအဲ့ဒီလိုပြောကြားပြီးတော့ကြွားတဲ့ကိုဆုံးကံကြွားတယ်ဆုံးကံကြွားတော့အဲ့ဒီအိမ်ရောက်တဲ့အခါမှာအိမ်သူအိမ်သားတွေကခီးဦးကြိုးဆိုပြီးတော့ရှင်မောက္ကလန်ကိုထိုင်ခိုင်းပြီးတော့နှုတ်ကနာစွမ်းကတ်ကြတယ်တဲ့ဘာစွမ်းကတ်ကြတယ်လဲ
နိုးကနာဇွန်ကတော့ရှင်မောက္ကလန်ကရှင်သာရိပုတ္တရာအတွက်သူကယူဆောင်သွားခြင်းတာရှင်သာရိပုတ္တရာယောဂခံစားနေရတာတွေကိုပျောက်ကင်းစေခြင်းနဲ့မေတ္တာစေတနာရဲ့ကြီးမားတော့တပိတ်ထဲမှာနိုးကနာတွေအပြည့်လောင်းလှူလိုက်တယ်ဆိုရင်ပြန်သွားမဲ့အမူအရာကိုပြပါတယ်အဲ့တော့ပြန်သွားမဲ့မူအရာပြတော့အိမ်သူအိမ်သားတွေကသိတော့ရှင်ဘုရားတဲ့ရှင်ဘုရားဒီမှာပဲဖုံးပေးပါနောက်ထပ်တပည့်တော်တို့ထပ်ပြီးတော့လှူပါဦးမယ်လို့ပြောတော့ရှင်မောက္ကလန်ကဖုံးပေးပြီးတော့ပြန်ကြွတဲ့အချိန်မှာအဲ့ဒီတပိတ်နဲ့အပြည့်နိုးကနာတွေထည့်ပြီးတော့လှူလိုက်ပါတယ်အဲ့တော့ရှင်မောက္ကလန်လည်းပဲနိုးကနာတွေယူပြီးတော့ကျောင်းကိုပြန်ကြွပြီးတော့ငါရှင်သာရိပုတ္တရာတဲ့ဟောဒီမှာနိုးကနာဇွမ်းတွေဒါကြောင့်မို့ဒီနိုးကနာဇွမ်းတွေကိုဖုံးပေးပါဆိုပြီးတော့ရှင်သာရိပုတ္တရာကိုနိုးကနာဇွမ်းကတ်တယ်တဲ့ဘသူကိုနိုးကနာဇွမ်းကတ်တယ်လဲဘသူကကတ်တာလဲမေးရင်အဲ့တော့ရှင်သာရိပုတ္တရာကနိုးကနာဇွမ်းတွေတိတ်ပြီးတော့မုံမြက်နဲ့ကောင်းမွန်တာတွေကိုတွေ့တဲ့အခါမှာစဉ်းစားတယ်ဟောဒီနိုးကနာဇွမ်းတွေကဘယ်ပုံဘယ်နည်းနဲ့မြန်ဖြစ်ပေါ်လာခဲ့တယ်လေလို့ရှင်သာရိပုတ္တရာကအဘိညာဉ်နဲ့ကြည့်တဲ့အခါမှာစောကနတ်ကနေပြီးတော့သွားပြီးတော့အိမ်သူအိမ်သားတွေကိုပူးတယ်သားပေါ်မှာပူးပြီးတော့ညှင်းဆဲပြီးတော့ဝစီကနေနှုတ်မြက်ပြီးတော့ရှင်သာရိပုတ္တရာရှင်မောက္ကလန်တို့အတွက်နိုးကနာကိုစီစဉ်ပေးပါလို့နှုတ်မြက်ပြီးတော့ပြောကြားခဲ့တယ်တဲ့ဘာလို့ပြီးတော့ပြောကြားခဲ့တယ်လဲဘသူကပြောကြားခဲ့တယ်လဲမေးရင်နတ်ကနေပြီးတော့ပြောကြားခဲ့တာအဲ့တော့ရှင်သာရိပုတ္တရာဒီအကြောင်းအရာတွေကိုသွားပြီးတော့ဘိညာဉ်နဲ့ကြည့်လိုက်တဲ့အခါမှာသိတော်မူတော့ဘာပြောတယ်လဲဆိုတော့ငါရှင်မောက္ကလန်တဲ့ဟောဒီဆွမ်းတွေဟာနိုးကနာဆွမ်းတွေဟာယဟန်တွေစားသုံးဖို့မသင့်တော်ပါဘူးတဲ့ဘသူတွေစားသုံးဖို့မသင့်တော်ဘူးလဲဒါမျိုးမိန်ကြားလိုက်တယ်မိန်ကြားလိုက်တော့ဘုန်းကြီးတို့ပုထုဇဉ်ဆိုရင်တော့ဘလို့နေမလဲငါလိုပုဂ္ဂိုလ်မျိုးဆွမ်းခံတာသူပဲလေနာယောဂဖြစ်ရင်ဒါအနေနဲ့ပျောက်တယ်ဒီနိုးကနာနဲ့ပျောက်တယ်ဒါကြောင့်မို့ငါကိုယ်တိုင်ပင်ပန်းခံပြီးတော့ဆွမ်းခံကြွေးတာဒါဟုပဲမစားတင်ဘူးလေဘာလေးနဲ့ဆိုပြီးတော့ဘုန်းကြီးတို့ပုထုဇဉ်တွေဆိုရင်ဒေါသဖြစ်လောက်သလားမဖြစ်လောက်ဘူးလားရှင်မောက္ကလန်မှာတော့ဒီစိတ်လုံးဝမရှိဘူးရဟန္တာဖြစ်နေတော့အဲ့တော့ဘာလို့တလဲဆိုတော့ငါလူပုဂ္ဂိုလ်မျိုးခံလာတဲ့ဆွမ်းကိုမစားဘူးလို့ပြောရတယ်လို့ဒီစိတ်လုံးဝမရှိဘဲနဲ့ရှင်သာရိပုတ္တရာယဟန်တွေအတွက်မသင့်တော်ပါဘူးလို့ပြောလိုက်တာနဲ့တပြိုင်နက်ရှင်မောက္ကလန်ကတပိတ်ကိုအနာရစ်ကနေဂိုင်းပြီးတော့တဏှာသွားပြီးတော့သွန်ပစ်လိုက်တယ်တဲ့တဏှာသွားပြီးတော့ဘာလုပ်လိုက်တယ်လဲအဲ့ဒီနိုးကနာရီမြေပေါ်မှာရောက်တာနဲ့တပြိုင်နက်ရှင်သာရိပုတ္တရာရဲ့သီလတကူစွမ်းအားကြောင့်ဘုန်းကြီးတို့ယောဂဟာချက်ချင်းပျောက်သွားတယ်တဲ့နိုးကနာရီမြေပေါ်မှာရောက်တာနဲ့ရှင်သာရိပုတ္တရာရဲ့ဘာယောဂပျောက်သွားတယ်လဲသီလစွမ်းအားကြောင့်ဘာစွမ်းအားကြောင့်လဲရှင်သာရိပုတ္တရာရဲ့သီလစွမ်းအားကြောင့်ယောဂချက်ချင်းပျောက်သွားတယ်လို့ဒီလိုပြောလို့ရပါတယ်အဲ့တော့ယောဂလည်းပဲချက်ချင်းပျောက်ရောရှင်သာရိပုတ္တရာကရှင်မောက္ကလန်ကိုမိန်ကြားတော်မူပါတယ်ဘယ်လိုလဲဆိုတော့အာဟုသောဝစီဝိညတ်တိနေတာယဥပ္ပန္နောပါယသောအန္တေတုနေခမိတဝဘူမိတုစရန္တေတုပိပရိပုံစီတုံအာယုတ္တရူပောတိအာဟုသောငါရှင်မောက္ကလန်ဝစီဝိညတ်တိဝစီဝိညတ်ကိုနေတာယမြည်၍ဥပ္ပန္နောပါယသောဖြစ်ပေါ်လာတဲ့နိုးကနာဇွမ်းကိုအန္တေတုဥမခွေတို့သည်နေခမိတဝအပြင်ထွက်၍ဘူမိတုမြေကြီးပေါ်၌စရန္တေတုပိအစာရှာဖို့ရန်လှဲ့လဲပါကုန်တော်လဲပဲပရိပုံစီတုံယန်းနေသုံးဆောင်ခြင်းကအာယုတ္တရူပောမတင်လျောသောသဘောရှိသည်သာရီဣတိတုသာရိပုတ္တထေရောရှင်သာရိပုတ္တမထေမြတ်သည်မဟာမောက္ကလန်ရှင်မောက္ကလန်ကိုရောမြတ်ကြီးကိုအာဟာကောင်းစွာမသွေရဲရဲတောက်မိမ့်မြတ်တော်မူခဲ့ပါပေတည်းရှင်သာရိပုတ္တရာနေပြီးတော့ရဲရဲတောက်မိန်ကြားလိုက်တယ်ငါရှင်မောက္ကလန်တဲ့ဟောဒီလိုဝစီဝိညက်ကိုမှီပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့နိုးကနာဇွမ်းအဲ့တော့ဝစီဝိညက်ဆိုတာနှုတ်မြက်ပြီးမှဖြစ်ပေါ်လာတာသူ့အလိုလျောက်ဒကာဒကမတွေကကြီးညိုလို့လှူတာမဟုတ်ဘူးခုကနတ်ကနေပြီးတော့သွားပြီးတော့ပြောကြားလိုက်တဲ့အတွက်အိမ်သူအိမ်သားတွေကလှူတာအဲ့ဒါကိုဝစီဝိညက်ပယောကပါတယ်လို့ခေါ်ရတယ်ဘာပယောကပါတယ်လဲအဲ့ဒီလိုဝစီဝိညက်ကိုမှီပြုတ်ပြီးတော့ရလာတဲ့ပစ္စည်းကဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေအတွက်မအပ်ဆက်ပါဘူးဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားကာယဝိညက်ကိုတော့ခွင့်ပြုတယ်ဥပမာအပြင်စာအုပ်လိုတယ်စာအုပ်လိုလို့ရှိရင်ဘာသွားလုပ်မလဲအိမ်တွေမှာသွားပြီးတော့သင်္ကန်းကြုံလေးနဲ့မတ်တက်ရက်ဘုရားနေရှင်ဘုရားဘာလိုအပ်ပါတယ်လဲစာအုပ်ဘာစာအုပ်လိုပါတယ်ဒါမျိုးပြောရပါတယ်အဲ့တော့ခန္ဓာကိုယ်နဲ့သွားရက်ပြီးတော့မေးလို့ဖြေတာတန်ဃာတော်ရှင်မြတ်တွေအတွက်အဆက်တယ်တဲ့ဘယ်သူတွေလဲအဆက်သေးတယ်လဲဆိုတော့ဆွေမျိုးတော်တဲ့ပုဂ္ဂိုလ်တွေဒါမျိုးဆိုရင်တောင်းကောင်းပါတယ်
နောက်ပြီးတော့ဆွေမျိုးမတော်ပြီမဲ့ရှင်ဖျားလိုရှိတဲ့အခါမှာအဆက်တဲ့ပစ္စည်းကိုတပည့်တော်တို့စီမှာလှူခံပါဆိုရင်ဒါမျိုးလေးပဲတောင်းကောင်းတယ်တဲ့ပြန်ပြောမယ်နံပါတ်1ဆွေမျိုးတွေထံမှာတောင်းကောင်းတယ်တဲ့နံပါတ်1ဘယ်သူထံတောင်းကောင်းတယ်လဲနံပါတ်2ဖိတ်မှန်ထားတဲ့သူတွေထံမှာတောင်းကောင်းတယ်တဲ့နံပါတ်2ဒီလိုမှမဟုတ်ဘဲနဲ့လိုချင်တယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဆုံးခံရက်တယ်လို့သွားပြီးတော့ရက်ရပါတယ်။ဘာရက်တယ်လို့သွားရက်ရမလဲ။အဲ့တော့ကြီးညိုလို့ရှင်ဖေကဘာလိုအပ်ပါတယ်လဲဆိုရင်ကိုလိုအပ်တဲ့ပစ္စည်းအဆက်တယ်ဆိုရင်ပျော်ကောင်းသွားပြီတဲ့ဒီလိုဆိုရင်မပျော်ကောင်းဘူး။အဲ့တော့ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေဝစီဝိညာဉ်နဲ့လှူခြင်းအောင်လည်းပဲမပျော်ကောင်းဘူး။ဘုန်းကြီးတို့ဘာလေးလှူတန်းမှာဒါမျိုးလည်းပဲအလှူမခံကောင်းဘူး။ခုရှင်သာရိပုတ္တရာဒီဟာကိုရည်ရွယ်ပြီးတော့ပြောတာပါ။ငါရှင်သာရိပုတ္တရာတဲ့ဟောဒီဝစီဝိညာဉ်ကိုမှီပြီးတော့နတ်ကပြောလိုက်တဲ့အတွက်ဖြစ်ပေါ်လာတဲ့ဟောဒီနုကနာဟာယဟန်တွေအတွက်စားသုံးဖို့မသင့်ပါဘူးတဲ့ငါကတော့ဘလောက်ထိဆုံးဖြတ်ထားတယ်လဲဆိုတော့ငါရဲ့ဗိုက်ထဲကဥခွေတွေဟာစာလွန်ပြီးတော့အပြင်ဘက်ထွက်ကြပါစေဦးအထင်မြင်အပြင်ဘက်ဥတွေဟာထွက်ကြပြီးတော့မြေကြီးပေါ်မှာအစာလိုက်ရှာတဲ့အနေနဲ့လှည့်လေကြစီအောင်တော့တဲ့ငါကတော့ဟောဒီသွန်းတွေကိုလုံးဝမစားနိုင်ပါဘူးတဲ့အဲ့ဒါရှင်သာရိပုတ္တရာရဲ့ရဲတောက်မင်ကြားတန်တဲ့ဘု து ရဲ့ရဲတောက်မင်ကြားတန်လေဘုန်းကြီးတို့ဒါဥကတော့တကယ်မထွက်ဘူးပေါ့တကယ်လို့ဆာလွန်းတဲ့အတွက်ဥတွေကမနေနိုင်တဲ့အတွက်အပြင်ဘက်ကိုထွက်ကြပြီးတော့မြေကြီးပေါ်မှာဆာလာကြီးရဲ့ဆိုပြီးတော့အစာတွေလိုက်ရှာနေတာတောင်မှရှင်သာရိပုတ္တရာကအဲ့ဒီနုကနာစွမ်းကိုဖုံးပေးမလားမဖုံးပေးဘူးလားမေးရင်ရှင်သာရိပုတ္တရာအဲ့ဒီလိုစိတ်တဲ့ရှိပါတယ်ဒါကြောင့်သူတော်ကောင်းတွေဟာအာကုသိုလ်လေးဟာသေးသေးမွားမွားလေးပါဆိုပြီးတော့အထင်သေးသလားရှောင်ကျင်ကြသလားအထင်မသေးပါဘူးနောက်ပြီးတော့ရှင်သာရိပုတ္တရာဥဒန်းကျူးတဲ့ဂါထာတွေထဲမှာဘလို့မိမ့်မြတ်လိုက်သေးတယ်လဲဆိုတော့ယရိပိမေအန္တာကုဏံနေခမိတဝါဘဟိစရေနေဝဗိန္ဒေယံအာဇီဝံစဇာမနောပိဇီဝိတံတဲ့မေငါဤအန္တာကုဏံဥမခွေသည်နေခမိတဝါအပြင်ဘက်ထွက်၍ဘဟိအပြင်ပ၌ယရိပိစရေအစာရှာသည့်အနေအပြင်အကယ်၍ပင်လှည့်လေစေဟုတော့ဇီဝိတံငါရဲ့အသက်ကိုစဇာမနောပိစွန့်လိုက်ရပါတော်လဲပဲအာဇီဝံအာဇီဝပါရိသုဒ္ဓိသီလကိုနေဝဗိန္ဒယံဘယ်တော့မှမဖောက်ဖျက်လိုပါဣတိသို့အာယတမသာရိပုတ္တထေတော်ရှင်သာရိပုတ္တထေသည်ဣမံဥဒါနံဤဥဒန်းစကားကိုဥဒါနေသည်ကောင်းစွာမသွေရဲတောက်ကျူရင်းခဲ့ပါပြီတည်းအဲ့တော့ဘုန်းကြီးတို့တရားဓမ္မတွေရှင်သာရိပုတ္တရာရဲ့စိတ်ဓာတ်ဟာဘလောက်အတူယူအားကြစရာကောင်းတယ်လေဒါကြောင့်မို့တရားဓမ္မတွေလည်းပဲဟာမကောင်းမှုလေးဟာတေးသေးမွားမွားလေးပါဆိုပြီးတော့အားမကြစေကြပါနဲ့ကိုယ့်ရဲ့သားသမီးတွေဟာမဟုတ်တာလုပ်ပြီးတော့ကြီးပွားနေတဲ့ပုဂ္ဂိုလ်တွေယာတုကိုကြောင်းပြပြီးတော့တိတ်ပြီးတော့ချမ်းသာနေတဲ့ပုဂ္ဂိုလ်နောက်ပြီးတော့အာနာကိုကြောင်းပြပြီးတော့မဟုတ်တာတွေလုပ်ပြီးတော့ချမ်းသာနေတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့နေရာတကာတိုင်းမှာရှိကောင်းရှိနိုင်တတ်ပါတယ်အဲ့တော့မဟုတ်တဲ့မူရစေဝါကုန်ကူးမှုတွေကိုကြောင်းပြပြီးတော့အားလုံးတတ္တဝါတွေလူငယ်တွေကိုဖျက်ဆီးပြီးမှကိုယ်ကချမ်းသာလာကြတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ကားကြီးတွေစီးကြတယ်တိုက်ကြီးတွေနဲ့နေကြတယ်နောက်ပြီးတော့ဖဟံပုံတွေဘာတွေကိုင်းပြီးတော့တိတ်ပြီးတော့စတိုင်ကြနေကြတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုကိုယ့်ရဲ့သားသမီးကိုအားမကြအောင်သွားပြီးတော့မိမိတို့ကတက်နိုင်တဲ့မြတ်ဆုံးမပေးရပါတယ်ရှင်သာရိပုတ္တရာကိုတော်မြတ်ကြီးဟာဘာမှမဖြစ်တော့တဲ့အကုသိုလ်လေးတွေကိုအသက်စွန့်ပြီးတော့သေခြင်းသေးပါစေဥမတွေကအစာလွန်ပြီးတော့အပြင်ဘက်ထွက်ပြီးတော့မြေကြီးပေါ်မှာအစာလိုက်ရှာရင်ရှာပါစေအသက်စွန့်ရတာတောင်မှဟောဒီဝစီဝိညာဉ်နဲ့ဖြစ်ပေါ်လာတဲ့နုကနာစွမ်းကိုမစားပါဘူးမသုံးပါဘူးလို့မိန့်ကြားတော်မူခဲ့တာဟာဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေရဲ့သူတော်ကောင်းတွေရဲ့စိတ်သက်ပါဒါကြောင့်ကိုယ့်ရဲ့သားသမီးတွေကိုလည်းစောစောရလို့ပေါ့အာနာကိုကြောင်းပြုပြီးတော့မဟုတ်တာတွေကိုလုပ်ပြီးတော့ကြီးပွားနေတဲ့ပုဂ္ဂိုလ်ကြီးကားစည်းတာတွေဘာတွေကိုအားကြအောင်ပြောသင့်သလားမပြောသင့်ဘူးလားဒါလေးတွေကိုကြောင်းကျိုးပြပြီးတော့ဆုံးမရပါတယ်ဒါမှမိမိတို့ကဒီတဘဝကိုကြည့်เสียမလိုပါဘူးတန်တရာကိုကြည့်ရမယ်တဲ့ဘာကိုကြည့်ရမလဲကဲအားလုံးပြန်ဆိုသေးသေးမွားမွားအပြင်းများမဖြစ်ပွားအောင်နေသင့်တယ်ဒါကလည်းပဲဘုန်းကြီးတို့ဒီသင်္ကပုပ္ပဆိုတဲ့ပန်းရနံ့ကိုနန်းရှူသူဆိုတဲ့ဒီတရားကိုကြည့်ပြီးတော့ဘုန်းကြီးတို့သင်ခန်းစာယူရပါတယ်နောက်တစ်ချက်ကဘာသင်ခန်းစာယူရမလဲဆိုတော့ဘုန်းကြီးတို့အားလုံးလိုက်ဆိုကူညီသင့်သူဖေးမကူဖြူစင်စိတ်ထားရှိသင့်တယ်
ကူညီတဲ့သူဖေးမကူဖြူစင်စိတ်ထားရှိတဲ့အဲ့တော့ဘုန်းကြီးတို့ကူညီတဲ့ကူညီထိုက်တဲ့ပုဂ္ဂိုလ်တွေကိုမေတ္တာကရုဏာထားပြီးတော့ကူညီရမယ်တဲ့ဒါလည်းပဲဘုန်းကြီးတို့ကြည်လေနတ်သမီးရာဘုန်းကြီးတို့ဒီဖျားလောင်းရက်သိနဲ့ဆွေမျိုးတော်သလားမတော်ဘူးလားမေးရင်မတော်ဘူးပဲဖြေရပါမယ်ဆွေမျိုးတော်သလားမတော်ဘူးလားမေးရင်ဒီလိုပြောလိုက်တဲ့အတွက်နတ်သမီးမှာဘာအကျိုးရှိတယ်လဲမေးရင်ဘာမှအကျိုးမရှိပါဘူးဘာစီးပွားရေးဖြစ်လာတယ်လဲမေးရင်ဘာစီးပွားရေးမှမဖြစ်ပါဘူးဒါပေမဲ့လို့နတ်သမီးဟာကြောက်ကြမဲ့နေသလားမနေပါဘူးဘုန်းကြီးတို့ရက်သိရာဘုန်းကြီးတို့သူတော်စင်ဖြစ်နေတယ်သူတော်စင်ဖြစ်တဲ့ပုဂ္ဂိုလ်ကနန္တာလေးကိုရှူလိုက်တဲ့အတွက်လောဘတွေဒေါသတွေဖြစ်သွားမယ်ဆိုရင်သူ့ရဲ့စိတ်စိမ်မှာအကုသိုလ်တွေဖြစ်သွားပါမယ်အဲ့တော့သူတော်စင်တွေကနိဗ္ဗာန်ရောက်ဖို့ကျင့်နေကြတယ်ခုလက်တွေ့ကြာပန်းတန်လေးကိုရှူနေတာကအကုသိုလ်ဖြစ်သလားကုသိုလ်ဖြစ်သလားမေးရင်အကုသိုလ်တွေဖြစ်နေတယ်တဲ့ဘာတရားတွေဖြစ်နေတယ်လဲအဲ့တော့အကုသိုလ်ဖြစ်နေတဲ့ဘုရားလောင်းကိုစင်ကြယ်စွာစိတ်ထားနေတဲ့ဘုရားလောင်းကိုအကုသိုလ်တွေဆက်လက်ပြီးတော့မဖြစ်ပါစေနဲ့ခုလိုနန်းသားလေးရှူလိုက်တယ်ဆိုလို့ရှိရင်နောက်တစ်ခါမှဆိုရင်တခြင်းတန်လည်းပဲနားထောင်ရင်ထောင်ပြက်သွားပါလိမ့်မယ်နောက်ပြီးတော့ကြည်စရာမှန်သမျှကိုလည်းပဲမကြည်တဲ့နာတွေကိုလည်းပဲကြည်တဲ့သွားလိမ့်မယ်ရှာရတာနဲ့ပတ်သက်လို့လည်းပဲမစားတဲ့အကုသိုလ်ဖြစ်မှာတွေကိုလည်းပဲစားသွားနိုင်တာပဲနောက်ပြီးတော့အတွေ့အထိမျိုးစုံကိုလည်းပဲတွေ့ထိခံစားသွားနိုင်ပါတယ်ဒါကြောင့်မို့ဒီလိုနန်းသားလေးရှူတာလေးကိုပဲမိမိတို့မဆိုင်ဘူးဆိုပြီးတော့နတ်သမီးဟာကြောက်ကြမဲ့မနေပါဘူးအဲ့တော့ငါ့ကိုကြောင်းပြုပြီးတော့သူတော်စင်ဖြစ်သွားပါစေငါကနေပြီးတော့တန်ဝေကရအောင်ပြောလိုက်တဲ့အတွက်ဒီလိုအမှုမျိုးအပြုမှုမိုးကနေပြီးတော့ရှောင်ကျင်သွားလို့ရှိရင်သူ့ရဲ့နှလုံးသားထဲမှာအကုသိုလ်ကိလေသာတွေစင်ကြယ်ပါစေဆိုပြီးတော့နတ်သမီးကမေတ္တာနဲ့ပြောတာတဲ့ဗာတရားနဲ့ပြောတာလေအဲ့တော့ကိုယ်ရှိမှဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုမေတ္တာထားတင်သလားမထားတင်ဘူးလားဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုကရုဏာကူညီတင်သလားမကူညီဘူးလားဘုန်းကြီးတို့နာဂိမုန်တိုင်းကြီးတိုက်ခဲ့ကြတယ်နာဂိမုန်တိုင်းတိုက်ခဲ့တဲ့အခါမှာဘုန်းကြီးတို့2008ခုနှစ်မေလဆန်းကနာဂိမုန်တိုင်းတိုက်တော့တနိုင်ငံလုံးမှာဘုန်းကြီးတို့တီတကူဆရာတော်ဘုရားကြီးကစားပြီးတော့ကြောင်းကြမဲ့နေသလားကြောင်းကြစိုက်သလားဘုန်းကြီးတို့စကိုင်းမြို့မှာလည်းပဲတရားပွဲတွေကျင်းပပြီးတော့အားလုံးဘုန်းကြီးတို့နာဂိလေမုန်တိုင်းတန်တင့်တဲ့ပုဂ္ဂိုလ်တွေအတွက်လှူဒန်းခဲ့ကြသလားမလှူဒန်းခဲ့ကြဘူးလားဒါတွေကဘုန်းကြီးတို့သူတော်ကောင်းတွေရဲ့လမ်းစဉ်တဲ့ဘုသူရဲ့လမ်းစဉ်လဲသူတော်ကောင်းတွေကကိုယ်ရှိမှဖြစ်နေတော့ငါတို့နဲ့ဘာဆိုင်တာမှတ်လို့ငါတို့နဲ့ဘာမှမဆိုင်ဘူးဆိုပြီးတော့မနေကြပါဘူးသူတော်ကောင်းတွေကကောင်းတဲ့ပုဂ္ဂိုလ်တွေကိုပို့ပြီးတော့ကောင်းသွားအောင်ကူညီကြပါတယ်အဲ့ဒီလိုကူညီတာသူတော်ကောင်းလက္ခဏာတဲ့ဘာလက္ခဏာလဲမေးရင်ဒါကြောင့်မို့ဘုန်းကြီးတို့တရားဓမ္မတွေလည်းပဲဆရာဆရာမတွေရောမိသားစုတွေရောအားလုံးကိုယ်အမျိုးသားတွေကောင်းစားဖို့အတွက်တတ်နိုင်တဲ့မြတ်စာရေးဆရာတွေကလည်းပဲဆောင်းမတွေပါတွေရေးစာပေတွေရတစာပေတွေရေးပြီးတော့နိုင်ငံအတွက်ကောင်းစားအောင်လုပ်နေတယ်လို့မိမိတို့ကလည်းပဲတတ်နိုင်တဲ့မြတ်စွမ်းအားရှိတဲ့မြတ်ကိုယ်ဘေးမှာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုကူညီသင့်တယ်တဲ့အဲ့ဒီကူညီတာဘုန်းကြီးတို့သူတော်ကောင်းတွေရဲ့လက္ခဏာပါခုလည်းပဲနတ်သမီးကဘုန်းကြီးတို့ဘာမှမဆိုင်ရှာပါဘူးဒီလိုပြောလိုက်လို့ရှိရင်သူ့ကိုပြန်ပြီးတော့မဟုတ်တာတွေပြောလိုက်ရင်လည်းပဲနတ်သမီးမှာခံရနိုင်ပါတယ်ဒါပေမဲ့လို့သူတော်ကောင်းဖြစ်နေတဲ့ပုဂ္ဂိုလ်တယောက်စိတ်နှလုံးသားထဲမှာအောင်းပြီးတော့ဘုံတွေကြီးနေတာ哦အဲ့ဒီလိုဘုံကြီးတဲ့အခါမှာသူ့ရဲ့တငယ်ချင်းရန်ခေါ်လို့မြတ်စွာဘုရားရဲ့တပည့်ယဟန်တစ်ပါးကအဲ့ဒီရှင်ဒေဝရရဲ့တငယ်ချင်းရှိတဲ့ရှင်ဒေဝရရဲ့တပည့်ရှိတဲ့စီသွားနေတဲ့အခါမှာပြန်လာတဲ့ကရန်တော်တွေကမြတ်စွာဘုရားထံပို့တယ်မြတ်စွာဘုရားတဲ့ဟောဒီယဟန်ကရှင်ဒေဝရထံသွားပြီးတော့လက်လာဘတွေကို2ရက်3ရက်စားသုံးခဲ့ပါတယ်ရှင်ဒေဝရရဲ့ဘတ်တော်သားဖြစ်နေပါတယ်လို့လျှောက်ထားခဲ့ကြပါတယ်အဲ့ဒီတော့မြတ်စွာဘုရားကမေးကြတော်မူတဲ့အခါမှာယဟန်ကမှန်တဲ့အကြောင်းဒါပေမဲ့ရှင်ဒေဝရရဲ့အယူဆကိုတော့မနစ်သက်တဲ့အကြောင်းလျှောက်တော့မြတ်စွာဘုရားကယဟန်တဲ့သင်ဟာရှင်ဒေဝရရဲ့အယူဆကိုမနစ်သက်ဘူးဆိုတာတော့မှန်တယ်သို့တော်သင်ရဲ့အမူအကျင့်ဟာရှင်ဒေဝရရဲ့အယူဆတွေကိုကြိုက်နှစ်သက်တဲ့သဘောပါနေတယ်တဲ့ကိုယ့်ရဲ့လက်လာပါလေးနဲ့ကိုယ့်ရှိတာလေးနဲ့တင်းတိမ်ရောင်ရဲပါကိုယ့်ရှိတာလေးနဲ့တင်းတိမ်မရောင်ရဲဘူးဆိုရင်မတ်ဖို့နိဗ္ဗာန်ဆိုတာမရနိုင်ပါဘူးတဲ့သူများရဲ့ပစ္စည်းတွေကိုမတ်မောမနေပါနဲ့လို့မိန့်ကြားတော်မူခဲ့ပါတယ်အဲ့တော့ဘုန်းကြီးတို့ဒီဇလန်လေးမှာကြည့်လို့ရှိရင်လည်းပဲယဟန်တော်တွေဟာယဟန်တပရှင်ဒေဝရရဲ့တပိရှင်ဒေဝရရဲ့အသင်းပင်းစီသွားနေတာယဟန်တော်တွေနဲ့လုံးဝမဆိုင်ပါဘူးဆိုင်သလားမဆိုင်ဘူးလားမေးရင်ဒါပေမဲ့ဒီယဟန်တော်လေးရှင်ဒေဝရရဲ့တပိအသင်းပင်းဖြစ်သွားလို့ရှိရင်အကုသိုလ်တွေလုပ်ပြီးအပေကျသွားမှာဆိုတဲ့အတွက်အမုန်းခံပြီးတော့မြတ်စွာဘုရားထံခေါ်သွားကြတယ်တဲ့ဘုသူထံခေါ်သွားကြတယ်လေဒါကြောင့်မို့ဘုန်းကြီးတို့ဘာရေးပဲဖြစ်ဖြစ်ခုလိုတရားပွဲတွေဖျားပွဲတွေလုပ်တဲ့အခါငါတို့နဲ့မဆိုင်ပါဘူး
ဒါတွေကဂောဘကရဲ့တာဝန်လို့ဒီလိုတွေးတင်သလားမတွေးတင်ဘူးလားသူတော်ကောင်းဆိုတာအားလုံးဝိုင်းပြီးတော့ကူညီရမယ်တဲ့သူတော်ကောင်းဆိုတာဝိုင်းပြီးတော့ဘာလုပ်ရမလဲအဲ့ဒါဘုန်းကြီးတို့နတ်သမီးလေးရဲ့စိတ်ထားကိုဘုန်းကြီးတို့တရားဓမ္မတွေလည်းပဲသင်ခန်းစာယူရပါတယ်ကဲအားလုံးလိုက်စို့ကူညီတဲ့သူဖေးမကူဖြူစင်စိတ်ထားရှိတဲ့ကူညီတဲ့သူဖေးမကူဖြူစင်စိတ်ထားရှိတဲ့နောက်သင်ခန်းစာတစ်ချက်ယူရမယ်ကဲအားလုံးလိုက်စို့ကျိုးရှိမှန်ယူစကားမျိုးမျက်နှိုးနာခံတတ်ရတယ်ကျိုးရှိမှန်ယူစကားမျိုးမျက်နှိုးနာခံတတ်ရတယ်ဘုန်းကြီးတို့ဒီဇက်တော်ကိုကြည်လိုက်ဖះလောင်းရတဲ့ဟာနတ်သမီးကနေပြီးတော့အကြောင်းကျိုးပြပြီးတော့ပန်းနှံလေးကိုမရှူသင့်ပါဘူးပန်းနှံရှူတာနတ်တာတကူဖြစ်ပါတယ်ကိလေသာတွေတိုးပွားတတ်ပါတယ်လို့ပြောကြလိုက်တဲ့အခါမှာဖះလောင်းကဘာပြောလဲဆိုတော့သင်နတ်သမီးတဲ့သင်ဟာကျွန်ုပ်ပေါ်မှာတိတ်ပြီးတော့နားလည်မှုရှိပါတယ်ကျွန်ုပ်ပေါ်မှာလည်းပဲရင်ဝဲသားလို့အင်မတန်မှတနာကရုဏာရှိတာမှန်ပါတယ်နောက်တစ်ချိန်မှာလည်းပဲသင်နတ်သမီးဟာကျွန်ုပ်ဒီလိုအပြစ်မှုမျိုးတွေကိုအပြစ်တွေကိုကျူးလွန်တာရှိလို့ရှိရင်ကျွန်ုပ်ကိုတတ်နိုင်တယ်မြတ်ပြောဆိုပါဆုံးမပါလို့ဖះလောင်းရတဲ့ကတောင်းပန်တယ်ဘသူကတောင်းပန်တယ်လဲအဲ့တော့ဖះလောင်းရတဲ့ဟာဒီနတ်သမီးကမိမပြောတဲ့စကားငါဘာလို့နားထောင်ရမလဲလို့တွေးသလားမတွေးဘူးလားဘသူပြောတဲ့စကားဖြစ်ဖြစ်ဘုန်းကြီးတို့နံပါတ်1အကျိုးရှိတဲ့စကားဖြစ်ရမယ်နံပါတ်1နံပါတ်2မှန်ကန်တဲ့စကားဖြစ်ရမယ်နံပါတ်2ပြန်ပြောနံပါတ်1နံပါတ်2အဲ့ဒီလိုအကျိုးရှိမှန်ကန်တဲ့စကားမျိုးဆိုရင်ဘယ်လိုပုဂ္ဂိုလ်မျိုးကပဲပြောမျက်နှိုးတတ်တဲ့ပုဂ္ဂိုလ်နာခံတတ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့တဲ့ဘယ်လိုပုဂ္ဂိုလ်ဖြစ်တဲ့လဲခုလည်းပဲကြည့်ဖះလောင်းဟာငါ့ကိုနတ်သမီးကငါလောက်မှသီလသမารီမရှိတဲ့ပုဂ္ဂိုလ်ကပြောတယ်လို့ဒါမျိုးမရှိပါဘူးနောက်လည်းပဲဒါမျိုးပြစ်မှုတွေကျူးလွန်လို့ရှိရင်တက်နိုင်တယ်များပြောပါလက်ခံပါမယ်လို့နတ်သမီးကိုဘုန်းကြီးတို့တောင်းပန်လိုက်ပါတယ်အဲ့တော့ဒါလေးတွေကဘုန်းကြီးတို့သူတော်ကောင်းလမ်းစဉ်တွေပါဘသူရဲ့လမ်းစဉ်လဲဘုန်းကြီးတို့ပုထုဇဉ်တွေကြတခါတရံကြဘာလဲဆိုတော့ကိုသားသမီးကနေကိုအကြောင်းကျိုးပြောလို့ရှိရင်မင်းငါမွေးလို့ကြီးလာတာပါလို့မပြောတတ်ဘူးလားပြောတတ်သလားလူငယ်တွေကလည်းပဲလူကြီးတွေကဆုံးမလို့ရှိရင်ဘိုးတော်ကခင်မမီတော့ဘူးဒါမျိုးပြောသလားမပြောဘူးလားအဲ့လိုပြောတဲ့သလားမပြောတဲ့ဘူးလားစံလေးကရွှေစစ်မစစ်သိချင်စံချိန်လေးနဲ့ကြည့်တယ်လို့မှတ်ကြောက်တင်ကြည့်တယ်လို့ပဲဒီစကားဟာလိုက်နာတဲ့သလားမလိုက်နာတင်ဘူးလားဆိုတာနံပါတ်1ဘာဖြစ်ရမလဲအကျိုးရှိရမယ်နံပါတ်1နံပါတ်2မှန်ကန်ရမယ်နံပါတ်2အကျိုးရှိမှန်ကန်တဲ့စကားမျိုးဆိုရင်နောက်ဆုံးမှာဘသူကပဲပြောအကြီးရပဲပြောအငယ်ရပဲပြောကိုယ့်အောင်နှိမ့်ကြတဲ့ပုဂ္ဂိုလ်ကပြောနောက်ဆုံးတောင်းစားနေတဲ့ပုဂ္ဂိုလ်ကပင်ပြောလိုက်နာတဲ့သလားမလိုက်နာတဲ့ဘူးလားလိုက်နာတာဟာသူတော်ကောင်းတွေရဲ့လမ်းစဉ်တဲ့လိုက်နာတာဟာဘသူရဲ့လမ်းစဉ်လဲပြောင်းပြန်လိုက်ပေါ့ကိုယ့်ရဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ဘသူကပြောအာနာရီဘလောက်ပဲကြီးဘလောက်ပဲပစ္စည်းရှိသူစကားမှန်ယုံပဲမှန်တယ်အကျိုးမရှိနိုင်ဘူးဆိုရင်ပြောတဲ့သလားမပြောတဲ့ဘူးလားသပင်ဖြူနေတဲ့ပုဂ္ဂိုလ်ခမရကောင်းကြီးကလည်းဖြူဖွေးနေတာပဲမှန်တော့မမှန်ဘူးလားမှန်သလားအကျိုးရှိသလားမရှိဘူးလားမရှိတဲ့ပြင်ကိုထမရိုက်ကံကောင်းပေါ့ဒါကြောင့်မို့ဘုန်းကြီးတို့စကားပြောတဲ့အခါမှာအကျိုးရှိရမယ်မှန်ကန်ရမယ်ဒီနှစ်ချက်ကလေးသုံးသပ်ပါဒါကြောင့်မြတ်စွာဘုရားသုက္ကတဂုံတော်ဆိုတာမြတ်စွာဘုရားဗျမ္မဘုံဒီကြော်ကြားတာစကားပြောကောင်းလို့ကြော်ကြားတာတဲ့ဘာဖြစ်လို့ကြော်ကြားတာလဲမြတ်စွာဘုရားဣတိပိသောဘဂဝါသူကတော်ထိုမြတ်စွာဘုရားဟာတဲ့တိတ်ပြီးတော့စကားပြောကောင်းတာပဲအဲ့ဒီစကားပြောကောင်းတဲ့အတွက်သုက္ကတလို့ဗျမ္မဘုံဒီကြော်ကြားပါတယ်ဆိုတာမြတ်စွာဘုရားစကားပြောကောင်းလို့ပါစကားပြောကောင်းတဲ့ဂုဏ်တော်ဟာသုက္ကတဂုဏ်တော်ပါအဲ့တော့စကားပြောကောင်းတာကမြတ်စွာဘုရားကြိုးရှိတာကိုပြောတယ်မှန်ကန်တာကိုပြောတယ်အဲ့တော့ဘုန်းကြီးတို့ကလည်းပဲတရားဓမ္မတွေလည်းပဲပုထုဇဉ်လေးယောက်မင်းငါမွေးလို့ကြီးလာတာပါလို့ဒါမျိုးအယူဆရှိတဲ့သလားမရှိတဲ့ဘူးလားဘိုးတော်ကလည်းပဲခင်မမီတော့ပါဘူးလို့ဒါမျိုးရောယူဆတဲ့သလား
အဲ့တော့စကားတစ်လုံးကိုအကျိုးရှိသလားမှန်ကန်သလားဒီနှစ်ချက်နဲ့ပြောရပါတယ်မှန်ကန်ယုံမှန်ကန်ပြီးတော့ဘာမှအကျိုးမရှိဘူးဆိုရင်လေဒီစကားမျိုးကပြောတင်သလားမပြောတင်ဘူးလားဒါကြောင့်မို့ဘုန်းကြီးတို့ဒါမျိုးလေးတွေကိုမျက်မျက်နှိုးနှိုးနဲ့နာယူရပါတယ်ဒါဘုန်းကြီးတို့သာသနာတော်ရဲ့ယဉ်ကျေးမှုတဲ့ဘာရဲ့ယဉ်ကျေးမှုလဲဘုန်းကြီးတို့အခုဗုဒ္ဓဘာသာဝင်တွေအများစုကဒါမျိုးလေးတွေပျောက်ကွယ်နေတတ်ပါတယ်ဒါကြောင့်မို့ကိုယ့်ရဲ့မိသားစုကနေစပြီးတော့ငယ်ရလည်းပဲကြိုးရှိမှန်ကန်တဲ့စကားဆိုရင်မြေဝယ်မကြဘာမှပြန်မပြောဘဲနဲ့နားထောင်ရပါတယ်ဘုန်းကြီးတို့လူကြီးဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းပဲလူငယ်တွေကပညာတတ်ဖြစ်လာတော့အကြောင်းအကျိုးပြပြီးပြောလို့မှန်လို့ရှိရင်အကြီးတဲ့ပုဂ္ဂိုလ်တွေကလည်းပဲတက်နိုင်နေမြနာခံပေးရတယ်တဲ့ဒါတွေသူတော်ကောင်းတွေရဲ့လမ်းစဉ်တွေပါသူတော်ကောင်းတွေရဲ့လမ်းစဉ်ဖြစ်တယ်လို့သာသနာတော်ရဲ့ယဉ်ကျေးမှုမြန်မာရဲ့ယဉ်ကျေးမှုဖြစ်ပါတယ်ဒါကိုလိုက်နာလို့ရှိရင်မြန်မာယဉ်ကျေးမှုကိုထိမ့်သိမ်းရရောက်တယ်တဲ့ဘာယဉ်ကျေးမှုကိုထိမ့်သိမ်းရရောက်တယ်လဲဒါကြောင့်မို့ဒီသင်္ကန်းစာဟာဘုန်းကြီးတို့ဖျားလောင်းရစ်ရဲ့စိတ်တက်ကိုနှလုံးသားကိုမိမိတို့ရဲ့မှာပုံတူကူးချပြီးတော့ကျင့်သုံးရပါတယ်ကဲအားလုံးလိုက်ဆိုကြိုးရှိမှန်ယိုးစကားမျိုးမျက်နှိုးနာခံတတ်ရတယ်ကြိုးရှိမှန်ယိုးစကားမျိုးမျက်နှိုးနာခံတတ်ရတယ်ကဲနောက်တစ်ခါဒီဇက်တော်တွေကနေသင်္ကန်းစာတစ်ခုထပ်ထုတ်ကြည့်အောင်ကဲအားလုံးလိုက်ဆိုအပြစ်တွေ့ပြန်ဆုံးမယံတောင်းပန်တလေရှိတဲ့အပြစ်တွေ့ပြန်ဆုံးမယံတောင်းပန်တလေရှိတဲ့ဘုန်းကြီးတို့စောစောကဇက်တော်ကိုကြည်လိုက်ဖျားလောင်းရတဲ့ဟာသူ့ကိုအပြစ်ပြပြီးတော့နတ်သမီးကိုမန်မဲတာမရှိပါဘူးငေါက်တာမရှိပါဘူးသင်လိုနတ်သမီးကငါ့ကိုပြောဆိုစရာမလိုဘူးဆိုတဲ့မာနတန်လည်းမပါပါဘူးနောက်နောင်မှလည်းပဲတဲ့ဒါမျိုးအပြစ်ရှိလို့ရှိရင်ကျွန်ုပ်ကိုပြောဆိုပါလို့ဖျားလောင်းရတဲ့ကတောင်းပန်တာဘသူကတောင်းပန်တာလဲဘသူကိုတောင်းပန်တာလဲမေးရင်နတ်သမီးကိုတောင်းပန်တာတဲ့ဘသူကိုတောင်းပန်တာလဲသီလသမารီကျင့်စဉ်ကဘသူကမြင့်မြတ်တယ်လဲဖျားလောင်းရတဲ့ကမြင့်မြတ်တယ်ဘသူကမြင့်မြတ်တယ်လဲမြင့်မြတ်တဲ့ပုဂ္ဂိုလ်ကလည်းပဲကိုယ့်ရဲ့အပြစ်ကလေးတွေနိဗ္ဗာန်ကိုလိုချင်နေတဲ့အတွက်အကုသိုလ်ပြစ်ရှိမှဆိုးတဲ့အတွက်အမြဲတမ်းဖြူစင်အောင်စင်ကြယ်နေတဲ့ဖြူစင်နေတဲ့အဝတ်ဖြူလေးလက်ကင်ဘွားဖြူလေးလိုကျင့်သုံးနေတဲ့ပုဂ္ဂိုလ်ဟာလက်ကင်ဘွားဖြူလေးကဘုန်းကြီးတို့အိုမဲတွေမဲသွားလို့ရှိရင်အိုမဲတွေထင်သွားလို့ရှိရင်တိတ်ပြီးတော့စွန့်ထင်းတာထင်ရှားပါတယ်ဒီလိုပဲတရားကျင့်နေတဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ဟာအကုသိုလ်လေးကနည်းနည်းလေးပဲဒါမျိုးမလုပ်ရပါဘူးဒါမျိုးလေးတွေတွေးလို့ရှိရင်တောင်းပန်ရပါတယ်ဒါကြောင့်မို့ဘုန်းကြီးတို့အားလုံးတရားဓမ္မတွေလည်းပဲမိသားစုတရင်ကြို့တဲ့အခါမှာကြောလို့ရှိရင်ဘာလုပ်ရမလဲကျွန်ုပ်ရဲ့ကာယကံဝစီကံမနောကံနဲ့ပြင်မာတဲ့အကုသိုလ်တွေရှိလို့ရှိရင်တောင်းပန်ပါတယ်ကြည်အေးပါနောက်နောင်ကိုလည်းပဲအပြစ်တွေမြန်ရှိခဲ့လို့ရှိရင်အချိန်မရွေးဆုံးမပါလို့ဒီဒလီလေးတွေမထွန်းကားတဲ့မူလားထွန်းကားတဲ့သလားဒါတွေကလည်းပဲမြန်မာယဉ်ကျေးမှုတဲ့ဘာယဉ်ကျေးမှုလဲမေးရင်ဖះလောင်းဟာဘုန်းကြီးတို့တိတ်ပြီးတော့ဒါတွေကမြတ်စွာဘုရားရဲ့လမ်းစဉ်လေးဖြစ်ပါတယ်ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေတရင်ကျွလာပြည့်နေမှာပဝါရဏပြုကြတယ်တဲ့ဘာလို့ကြတယ်လဲပဝါရဏဆိုတာဘာပြောတာလဲဆိုတော့အပြစ်ကိုပြောဖို့ရန်ဖိတ်မှန်တာပါအဲ့တော့ဘယ်လိုလဲဆိုတော့တန်ကံပန္တိပဝရေမိဒိဋ္ဌိနာသူတေနာဝပတိသင်္ကာယဝါဝရန္တုမံအာယတမန္တောဝရန္တုမံအာယတမန္တောပတ္တန္တောပရိကရိတာမိတဲ့အရှင်ဘုရားတို့တဲ့ရှင်ဘုရားတို့တပည့်တော်ပေါ်မှာအပြစ်ကိုမြင်ခဲ့ရင်ကြားခဲ့ရင်ယုံမှားခဲ့ရင်တပည့်တော်ကိုတနာဆောင်လျှောက်ချင်းမြောက်တော်အပြင်ကျွန်ုပ်ကိုပြောပါတဲ့ကျွန်ုပ်အပြစ်မြင်လို့ရှိရင်ကျွန်ုပ်ရဲ့အပြစ်ကိုသိလို့ရှိရင်ကုစားပါမယ်လို့အဲ့ဒီလိုတောင်းပန်တာဖိတ်မှန်တာကိုပဝါရဏလို့ခေါ်ရတယ်အဲ့ဒီလိုဖိတ်မှန်တာကိုဘာလို့ခေါ်တယ်လဲအဲ့တော့တန်ဃာတော်ရှင်မြတ်တွေတရင်ကြိုလာပြည့်ကြရင်မြတ်စွာဘုရားမလုံမနေရဆိုတဲ့အမိန့်ချမှတ်ပါတယ်တပါးနဲ့တပါးအပြစ်ရှိရင်ဒါမျိုးပြောရပါတယ်ဘုန်းကြီးတို့သာသနာတော်မှာလည်းပဲတန်ဃာတော်ရှင်မြတ်တွေထိန်းရတာခုဆိုဆရာတော်ရှင်မြတ်တွေရဲ့ညီးလိုက်တာတော်ပြီတန်ဃာမထိန်းရင်ဘူးတန်ဃာထိန်းတာလူမိုက်အလုံးတဲ့တန်ဃာထိန်းတာဘသူအလုံးလဲဒီလိုမြင်တာဘာဖြစ်လို့မြင်တာလဲဆိုတော့တပည့်တွေကလည်းပဲဆရာသမားဘောမှာမချီမငန်းနဲ့စကားနားမထောင်တာတွေနဲ့ဒါတွေများလာတဲ့အခါမှာဆရာတော်တွေကတန်ဃာမွေးခြင်းစိတ်ရှိကြသေးသလားမေးရင်မရှိတော့ဘူးတဲ့အဲ့တော့မြတ်စွာဘုရားရဲ့လမ်းစဉ်ကတော့မဟုတ်ဘူးတန်ခမ်းမန္တိပဝါရိမိတန်ခါတော်ရှင်မြတ်တွေကိုဖိတ်မှန်ပါတယ်တပည့်တော်ပေါ်မှာမြင်ချင်းကြားချင်းယုံမှားချင်းအပြစ်ရှိလို့ရှိရင်ဆုံးမတော်မူကြပါ
တပည့်တော်ကုစားပါမယ်လို့အဲ့ဒီလိုဖိတ်မှန်တာဟာမြတ်စွာဘုရားရဲ့လမ်းစဉ်တဲ့ဘာလမ်းစဉ်လဲမေးရင်ဘုန်းကြီးတို့တရားဓမ္မတွေလည်းပဲဒီတရားကိုနာယူပြီးတဲ့ချိန်စပြီးသတင်းကျွတ်တဲ့အခါမှာတွေဝါဆိုအခါမှာတွေကြော့တဲ့အခါမှာဒီလိုပဲကျွန်တော်ရဲ့သားရဲ့အပြစ်ကိုသမီးရဲ့အပြစ်ကိုမြင်လို့ရှိရင်အချိန်မရွေးဆုံးမပါလို့တောင်းပန်တဲ့သလားမတောင်းပန်တဲ့ဘူးလားတောင်းပန်လို့ရှိရင်ဒါဘာယဉ်ကျေးမှုခေါ်တယ်လဲမြန်မာယဉ်ကျေးမှုဖြစ်တယ်လို့မြတ်စွာဘုရားကလည်းပူဇော်ရာရောက်ပါတယ်ဗုဒ္ဓဘာသာဝင်စစ်လည်းပဲပြောလို့ရတယ်တဲ့ဒါကြောင့်မို့ကဲအားလုံးပြန်စို့အပြစ်တွေ့ပြန်ဆုံးမရန်တောင်းပန်တလေရှိတဲ့အပြစ်တွေ့ပြန်ဆုံးမရန်တောင်းပန်တလေရှိတဲ့ဒါလေးတွေကိုတရားနာပြီးတဲ့အခါမှာကိုယ့်ရဲ့နှလုံးသားကိုဘုန်းကြီးတို့ကိန်းအောင်ကြိုးစားရပါတယ်ခုလည်းပဲယတိယကိုယ့်ရဲ့နှိမ့်ကြတဲ့နတ်သမီးကိုခရတောင်းပန်ပြီးတော့အပြစ်ရှိရင်ပြောပါလို့ပန်ကြားတယ်ဒါကိုတူယူပြီးတော့မိမိတို့လည်းအိမ်သူအိမ်သားချင်းချင်းမောင်နှမချင်းချင်းအပြစ်ပြလို့ချင်းငါ့ကိုအပြစ်ပြောတယ်ငါတို့ကမဟုတ်မခံกว่าဆိုတာဒါသူတော်ကောင်းစိတ်တဲ့မဟုတ်ပါဘူးမဟုတ်တာကိုခံနိုင်မှသူတော်ကောင်းတဲ့ဘာကိုခံနိုင်မှသူတော်ကောင်းလဲဘယ်စိတ်တက်ကသူတော်ကောင်းမဟုတ်ဘူးလဲမဟုတ်မစိတ်တဲ့ဘာစိတ်တဲ့လဲမေးရင်ဒါကြီးကိုရှက်เสียကောင်းတာကိုဘုန်းကြီးတို့တခါတည်းငါတို့ကမဟုတ်မခံกว่าလို့ပြောသလားမပြောကြဘူးလားဒါရှက်เสียကောင်းသလားဂုဏ်ယူเสียကောင်းသလားမဟုတ်တာကိုခံနိုင်မှဘာဖြစ်တယ်လဲသူတော်ကောင်းဖြစ်တယ်တဲ့ဒါလေးတွေကတတိထားเสียကောင်းပါလေကဲနောက်သင်ခန်းစာတစ်ခုထပ်ယူကြမယ်ကောင်းမှုအမျိုးမျိုးကောင်းအောင်ကျိုးမြတ်နိုးတတ်သူဖြစ်တဲ့ကောင်းမှုအမျိုးမျိုးကောင်းအောင်ကျိုးမြတ်နိုးတတ်သူဖြစ်တဲ့အဲ့တော့နတ်သမီးကဘာပြန်ပြောတယ်လဲဆိုတော့ဟိုကနေပြီးတော့ဖျားလောင်းကနေကျွန်ုပ်ကိုပြောပါဆိုတော့နေဝတံဥပဇီဝါမိနပိတေပတကမတိတဲ့ယတိတဲ့ကျွန်ုပ်ကတင့်ရဲ့အခါစားမဟုတ်ပါဘူးတင့်ကိုမိပြီးတော့ကျွန်ုပ်အသက်မွေးနေတာမဟုတ်ပါဘူးတဲ့တွားမေပါဘေကုဇာနေယယေနာကိစေယတုတ်ကတိအိုယဟန်တဲ့ယေနာကံမေနာအကျဉ်မှုဖြင့်တုတ်ကတိသူကတိနဲ့ရွာတို့ကိစေယရောက်ရာဤတန်အဲ့ဒီလိုသူကတိတို့ရောက်ကြောင်းပြတဲ့လမ်းစဉ်ကိုတွားမေဝသင်ဒီသာလျင်ဇာနေယသိပါလို့သိအောင်ကြိုးစားပါလေဣတိဣတုဒေဝရိတာနတ်သမီးသည်အာဟာကောင်းစွာမသွေပြောကြားခဲ့ပါပေတည်းအဲ့တော့နတ်သမီးဟာဘုန်းကြီးတို့ဥပ္ပလဝံထေရီလောင်းမှာနတ်သမီးဟာဘယ်ထေရီလောင်းလဲမေးရင်ယတိရတော့ဘုန်းကြီးတို့ဖျားလောင်းမှာယတိရဘယ်သူလောင်းလဲအဲ့တော့ဘုရားလောင်းကိုတိတ်ပြီးတော့ပါရမီတွေကျွယ်ဝစေခြင်းတို့ပါရမီတွေပြည့်စေခြင်းတို့ဘယ်လိုပြောလိုက်လဲဆိုတော့သင်ရသေးတဲ့သင်ကိုကျွန်ုပ်ကမှီပြီးတော့အသက်မွေးနေတာမဟုတ်ပါဘူးသင်ရဲ့အခါစားလည်းပဲကျွန်ုပ်မဟုတ်ပါဘူးသင်ကိုလိုက်ကြည့်ပြီးတော့အပြစ်ရှိတယ်မရှိဘူးကျွန်ုပ်မပြောနိုင်ပါဘူးတဲ့အဲ့တော့နတ်ရွာသူကတိနိဗ္ဗာန်ကိုရောက်ချင်ရင်အဲ့ဒီလမ်းစဉ်ကိုသင်ရသေးကိုယ်တိုင်သိအောင်လုပ်ပြီးတော့ကြိုးစားပါလို့နတ်သမီးကပြောခဲ့ပါတယ်ဘသူကပြောခဲ့တယ်လဲဘုန်းကြီးတို့ဒါကဘာသင်ခန်းစာပေးတယ်လဲဆိုတော့ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဘာဖြစ်မှကြောက်လို့နောက်ပြီးတော့စောစောကသီလဆောက်တည်တဲ့အခါမှာလည်းပဲငရေကြီးမှကြောက်လို့နတ်ပြည်ရောက်ခြင်းလို့ဒီလိုစိတ်ဓာတ်မျိုးမဟုတ်ဘဲနဲ့တတ်သီလဆောက်တည်လိုက်လို့ချင်းအာလုံးတတ္တဝါတွေချမ်းသာပါစေငါရဲ့နှလုံးသားထဲမှာလည်းပဲသီလဆောက်တည်တဲ့ချိန်မှာကိလေသာတွေကင်းပြီးတော့အမြဲတမ်းပဲနိဗ္ဗာန်ရောက်ကြောင်းပါရမီတွေဖြစ်တယ်လို့ဒီလိုမြတ်နိုးတဲ့စိတ်နဲ့ကြိုးစားပါလို့ဒါမျိုးဆိုလို့ရင်ဖြစ်ပါတယ်ဒါနပြုလို့ရှိရင်လည်းပဲအကျိုးကြီးအောင်ငါအကျိုးကြီးမယ်ဒီလိုလူမဘယ်ယဟန္တာကိုလူမငါမှဘာတွေဖြစ်မှာဒီလိုစိတ်တွေမထားဘဲနဲ့တက်နိုင်တယ်မြတ်ငါရဲ့ဒါနလှူပွဲဝတ္ထုကိုတန်ဃာတော်ရှင်မြတ်တွေသုံးဆောင်ပြီးတော့ချမ်းသာကြပါစေသာသနာတော်ကြီးတန်ဃာတော်ရှင်မြတ်တွေငါပစ္စည်းသုံးဆောင်ပြီးတော့စာတရက်ချရင်သာသနာတော်ကြီးတရက်ရှေးပါစေဆိုတဲ့စိတ်တဲ့နဲ့လှူဒန်းလို့ရှိရင်အဲ့ဒီဒါနကုသိုလ်မျိုးဟာလွတ်လပ်တဲ့ဒါနကုသိုလ်တဲ့ဘာလို့တဲ့ဒါနကုသိုလ်လဲခုလည်းပဲနတ်သမီးကသူတိုက်တွန်းမှသူအပြစ်ပြောမှရှောင်ကျင်စေခြင်းတာမဟုတ်ပါဘူးကိုယ့်အကိုသိအောင်လုပ်ပြီးတော့နတ်ပြည်နိဗ္ဗာန်ရောက်ကြောင်းတွေကိုကြိုးစားပါဆိုတော့တရားဓမ္မတွေလည်းပဲဒါနသီလဘာဝနာတွေကိုစေရနာမှန်နဲ့ပြုသင့်တယ်လားမပြုသင့်ဘူးလားဘာဖြစ်မှကြောက်လို့ဘသူကချီးမွမ်းအောင်လို့ဒါမျိုးစိတ်ဓာတ်တွေထားသင့်တယ်လားမထားသင့်ဘူးလားအဲ့တော့ဒီသင်ခန်းစာတွေပေးသွားပါတယ်ကဲအားလုံးလိုက်စို့သင်္ဃပုပ္ပအာတက
ထုတ်ပြလိုက်နာကျင့်သုံးပွဲသင်္ဃပုပ္ပဇာတကထုတ်ပြလိုက်နာကျင့်သုံးပွဲအဲ့ဒီသင်္ကန်းစာ6ရက်ဟာသင်္ဃပုပ္ပဇက်ဆိုတဲ့ပန်းရနံ့ကိုနန်းရှုသူဆိုတဲ့ဒီတရားတော်ကနေပြီးတော့ထုတ်နှုတ်ပြီးတော့လိုက်နာကျင့်သုံးပွဲလေးတွေကိုဘုန်းကြီးကလက်ဆောင်ပေးပါတယ်။ကဲဒီဆောင်ပုံလေးတွေတစ်ခေါက်စီဆိုပြီးတော့မေတ္တာပို့တရားသိညာဆိုအားလုံးလိုက်ဆိုလက်နီးစုပ်လို့ကိုမညစ်စေလိုကျင့်တဲ့သေးသေးမွားမွားအပြည့်များမဖြစ်ပွားအောင်နေတဲ့ကူညီတဲ့သူဖေးမကူဖြူစင်စိတ်ထားရှိတဲ့ကျိုးရှိမှန်ယူစကားမျိုးမျက်နှိုးနာခံတတ်ရတယ်အပြစ်တွေ့ပြန်ဆုံးမရန်တောင်းပန်တလေရှိတဲ့ကောင်းမှုအမျိုးမျိုးကောင်းအောင်ကျိုးမျက်နှိုးတတ်သူဖြစ်တဲ့သင်္ဃပုပ္ပဇာတကထုတ်ပြလိုက်နာကျင့်သုံးပွဲကဲပန်းရနံ့ကိုနန်းရှုသူဆိုတဲ့တရားလည်းပဲတဏှာကြီးခွဲပြည့်သွားပါပြီအဲ့တော့ဒီတရားတွေကသင်္ကန်းစာတွေကိုလိုက်နာကျင့်သုံးပြီးတော့တရားဓမ္မတွေကမိမိတို့ရဲ့နှလုံးသားမှာပါရမီကုသိုလ်များဖြည့်ဆည်းနိုင်ကြပါစေအဲ့ဒီလိုပါရမီကုသိုလ်တွေကိုဖြည့်ဆည်းပြီးတော့နောက်ဆုံးမှာပါရမီတွေရင့်ကျက်ပြီးတော့တဖြည်းဖြည်းနဲ့ဒီဘဝမှာပဲမဉ္ဇဉ်ဘုံဉဏ်ဖြင့်နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းကဲယနေ့ကုသိုလ်ကောင်းမှုပြုကြတဲ့ဓမ္မပူဇာကုသိုလ်ရှင်များကဥအောင်ခင်နဲ့ညီမဖြစ်သူဆရာမကြီးဒေါ်မြမြဒီဒကမာကြီးကနေပြီးတော့နဝကမတသိန်းကျက်မတည်ခဲ့ပါတယ်နောက်ပြီးတော့ဒေါ်တန်သမီးမလွင်မဝေလင်မမိုးလွင်ပွဲစိတ်ရက်က9000ကျက်မတည်ပြီးတော့ကျန်တဲ့ဒကာဒကမတွေကလည်းပဲစုပေါင်းပြီးတော့လှူဒန်းကြတယ်နောက်ပြီးတော့ဥဇော်မင်းတန့်ဒေါ်ထွန်းထွန်းမိုးမြန်မာစီးပွားရေးပန်စကိုင်းမျိုးကလည်းပဲနဝကမ္မများလူဒန်းကြတယ်အလုံးကုသိုလ်ရှင်တွေဟာမိမိတို့ယနေ့ပြုတဲ့ကုသိုလ်ရဲ့ဖို့ပါကကိုအမြတ်တမ်းပေးဝေပြီးတော့ဒီကုသိုလ်ကောင်းမှုကံတွေဟာလည်းပဲနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်ပါစေလို့လိုက်ဆိုကြပါတော့နောက်ပြီးတော့မောင်ကောင်းခန့်ကို6လပြည့်မွေးနေ့ကုသိုလ်ကိုကြောင်းပြုပြီးတော့အောင်ဇဘူးကွမ်းရဆိုင်မိသားစုကလည်းထီးသင်္ကန်းဖက်နှက်တွေကိုလည်းလှူဒန်းပါအကြောင်းအလုံးဝမ်းမြောက်ဝမ်းသာဖြစ်ဖို့ဘုန်းကြီးကဖတ်ကြားပါတယ်ကဲအလုံးလိုက်ဆိုဣဒံမေပုံညံနိဗ္ဗာနတ္တပစ္စယောဟောတုအရှင်ဖယားဖယားတပည့်တော်မိသားစုတို့သည်ယရဏမြတ်သုံးပါးကံကံဤကျိုးများကိုယုံကြည်ကြပါသောဗုဒ္ဓဘာသာဝင်များဖြစ်ကြသည့်အလျောက်နေ့စဉ်ကုသိုလ်ကောင်းမှုတို့ကိုနိဗ္ဗာန်ရည်မှန်း၍ပြုလုပ်ကြပါကုန်၏ယနေ့အခါ၌ဗုဒ္ဓပူဇနီယပွဲတော်မင်္ဂလာကိုအကြောင်းပြု၍တရားအလှကြီးကိုပေးလူကြပါကုန်၏ဒါနသီလဘာဝနာကောင်းမှုတို့ကိုလည်းစွမ်းအားရှိသမျှအားထုတ်ကြပါကုန်၏ဤသို့ပြုလုပ်ရသောဒါနသီလဘာဝနာကောင်းမှုအစုစုသည်ဆင်းရဲခတ်သိကြောင်းကြခတ်သိချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ဤရောက်ရန်ရောက်ကြောင်းအာကောင်းသော
အကြောင်းထောက်ပံ့သည်စင်စစ်မသွေဖြစ်ပါစေတည်းဣမံပုံညပါကံသဗ္ဗတတ္တာနံပါစေမယနေ့ယခုဗုဒ္ဓပူဇနီယပွဲတော်မင်္ဂလာကိုအကြောင်းပြု၍ပြုလုပ်အပ်သောဒါနသီလဘာဝနာကောင်းမှုအစူးစူး၏ဖို့ဘာကကိုကျေးဇူးကြီးမားမိဘနှစ်ပါးဆရာသမားနှင့်ဆွေမျိုးမိတ်ဆွေသူတော်ကောင်းတို့အား၎င်းတရားတော်ကိုနာယူရန်ကြွားရောက်လာကြသောမြင်အပ်မမြင်အပ်နှစ်ရက်သောပုဂ္ဂိုလ်ပေါင်းအား၎င်းဤဖရာဝင်ဤရက်ကွက်စသည်တို့၌ဆောင်းရှောင်းနေကြသောနတ်မြတ်နတ်ကောင်းနတ်ပေါင်းတို့အား၎င်းမိမိတို့၏ခန္ဓာကိုယ်နေအိမ်ဝင်းချံဈေးဆိုင်အလုပ်ယုံမြို့နယ်စသည်တို့၌ဆောင်းရှောင်းနေကြသောနတ်မြတ်နတ်ကောင်းနတ်ပေါင်းတို့အား၎င်းငရဲတနှင့်ယမမင်းလူတို့တနှင့်အစိုးရမင်းနတ်တို့တနှင့်တရားမင်းအား၎င်းအစာထား၍30ဘို့ကျင်လေကုန်သောလုံးစုံများစွာတတ္တဝါဝိနည်းရတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏အာလုံးသောဝိနည်းရတို့သည်ကုသိုလ်ရှင်ဖြစ်ကြသောတပည့်တော်တို့နှင့်ထတ်တူထတ်မြသာဓုသာဓုဟုဝမ်းမြောက်နုမောသာဓုခေါ်ဆို၍ကိုယ်စိတ်နှဖျားကျမ်းမာကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောအားလုံးအမျှဝေလိုက်ယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကဲအားလုံးတရားနာပရိသတ်အပေါင်းကိုကျမ်းမှာစိတ်ချမ်းသာစွာနဲ့ပြည့်စုံပြီးတော့သာသနာတော်ရဲ့အကျိုးလောကရဲ့အကျိုးကိုဆက်လက်ပြီးတော့ဆောင်ရွက်နိုင်ကြပါစေ။